ပေါ့နော်မနေ့ကပြောထားသလိုပါပဲဆိုတော့ဒီဥစ္စာကသူရဲ့ mechanism of action ကတော့သူကremdesivir နဲ့တူပါတယ်သူကတော့antiviral ပေါ့နော်သူ replication ကိုသူပိတ်တာပေါ့ viral replication ကိုသူက inhibit the RNA polymerase ပေါ့လေဆိုတော့အဓိကကကျွန်မဖတ်ကြည့်တဲ့အဲ့ဒီ trial တွေပေါ့လေသူတို့ trial တွေကဂျပန်မှာလုပ်ထားတယ်ဂျပန်ကပြီးတော့ outside Japan ကူဝိတ်မှာလုပ်ထားတယ် China မှာရှိတယ်နောက်အခု UK မှာဆိုလို့ရှိရင်လည်း principal trial ထဲမှာသူတို့ထည့်မယ်ပေါ့နော်ဆိုတော့အဲ့ trial တွေအကုန်လုံးကိုဖတ်ကြည့်တဲ့အခါမှာဆိုလို့ရှိရင် usually are the mild to moderate cases တွေမှာပဲသုံးပါတယ် mainly ကတော့အိမ်မှာ home base ပေါ့နော်သူတို့အိမ်မှာသုံးဖို့ပြီးလို့ရှိရင်သူတို့ရဲ့တကယ်လို့ဒီကောင်ကဒီဆေးကပေါ့နော် Fabi ကသူတို့အသုံးကျသွားမယ်ဆိုလို့ရှိရင်ပေါ့လေ efficacy ရှိမယ်ဆိုလို့ရှိရင်သူတို့ကနောက်ပိုင်းမှာဘယ်လိုက vaccine နဲ့တော့ vaccine သုံးပေမဲ့လည်းသူ့ကိုအိမ်မှာဆက်ပြီးတော့သုံးခြင်းအဖြစ် progress ဖြစ်တာကိုတားနိုင်မလားလို့သူတို့ကတော့ရည်ရွယ်တယ်ပေါ့လေအဲ့ဟို one of the trial ထဲမှာရေးထားတာပေါ့ဆိုတော့အခုလက်ရှိသူတို့ trial တွေကတော့ mild to moderate cases တွေမှာသုံးပါတယ်အဲ့တော့ပထမဦးဆုံးအဲ့ဒီလိုမျိုးအဲ့ Indian study အဲ့ဒီမှာ publish လုပ်လိုက်တဲ့အထဲမှာတော့ clinical recovery ကတဲ့သူကတဲ့နဲ့ virus shedding time က2 days shorter ပေါ့သူတို့က PCR နဲ့ပြန်တိုင်းတဲ့အချိန်မှာ2 days shorter than the placebo arm ပေါ့နော်ပြီးတော့ခါကျသူက antiviral ဆိုတဲ့အတိုင်းပါပဲသူတို့တွေကတော့ viremia ကိုချကျင်တဲ့အတွက်ကြောင့်မလို့ the earlier onset of the symptom မှာပေးတာတော့ပို့ပြီးတော့earlier onset of the symptom မှာပေးတာတော့ပို့ပြီးတော့ကောင်းတယ်ပေါ့ကျမတို့ဟို RDP လို့ပါပဲသူကလေအဲ့တော့ the side effect ကအဲ့ Fabi ကအများကြီးသိမရှိဘူးသူကအဲ့uric acid များစေတယ်ပြီးလို့ရှိရင် reversible transaminases ဖြစ်စေရပေါ့နော် elevation LFT မြင့်မယ်ဒါပေမဲ့ reversible ဖြစ်တယ်သူရဲ့ recommended dosage ကတော့သူက1800 mg ကို BID ကိုပထမနေ့မှာပေးတယ် as like loading dose ပေါ့ပဲပေါ့ RDB မှာဆိုလဲကျမတို့200 mg loading dose ပေးတယ်လေဆိုတော့ဒီဥစ္စာ Fabi မှာလဲသူ1800 mg loading dose ပေးတယ်ပြီးရင်800 mg ကို 2 times a day ပေါ့နော် up to 14 days ပေါ့ဆိုတော့တချို့clinical trial မှာတော့7 days နဲ့ရက်လိုက်တာရှိတယ်နောက်ပြီးတော့7 days နဲ့ပေးတာရှိတယ်14 days နဲ့ပေးတာရှိတယ်ပေါ့ဆိုတော့နောက်တစ် clinical trial တခုကတော့အဲ့ဒီသူ့ရဲ့ dose ကနည်းနည်းလေးကွဲပါတယ်သူက1600 mg 2 times a day နဲ့ followed by the 600 mg 2 times a day ဒါပေမဲ့ကျွန်မအခုသေချာပြန်ဖတ်တော့ most of the trial ကဒီ1800နဲ့800 mg 2 times a day ကိုပဲသုံးထားတာတွေ့ပါတယ်နောက် Malaysia မှာ December 2020 မှာသူက EU ရရတယ်နောက်ဂျပန်ကတော့သူစပြီးတော့သုံးတယ်သူကပထမဆုံးစသူ့ရဲ့ trial ကတော့single blinded ပေါ့နော်လူpatient က156 patient ပဲပါတယ်ပြီးလို့ရှိရင်သူ့ရဲ့ primary endpoint ကသူကဒီPCR negative ပေါ့ PCR negative ဖြစ်မယ်ပြီးလို့ရှိရင် symptoms တွေကပို့ပြီးတော့ခါကြတော့တက်တာလာမယ် temperature oxygen saturation ပြီးလို့ရှိရင်chest x-ray image တွေ improve ဖြစ်လာပေါ့ဆိုတော့ခါကြတော့သူကအဲ့ Fabi group နဲ့ placebo group ကိုကြည့်တဲ့အချိန်မှာ 11.9 နဲ့ 14.7 ပေါ့ဆိုတော့ခါကြတော့3 days လောက်မှာသူက Fabi group က improvement ပိုကောင်းတယ်ဆိုတော့တွေ့ရပေါ့လေအဲ့ဒီဂျပန်ရဲ့ပထမဆုံး study မှာပြီးတော့အဲ့ဂျပန်ကပဲသူ outside Japan ကိုဝိတ်မှာလုပ်တဲ့ study ကြတော့ double blinded ဖြစ်သွားတယ် double blinded study ကတော့ terminated လုပ်လိုက်တယ်ဘာကြောင့်လဲဆိုတော့သူကဒါပေမဲ့အဲ့ဒီ case မှာကျတော့ double blinded မှာသူတောက်သုံးတာကျတော့သူက moderate to severe case မှာ moderate to severe COVID-19 မှာကျတော့သူက significant difference မတွေ့ဘူးပေါ့ primary endpoint မှာဒါပေမဲ့ပထမဆုံးဟာကတော့သူက mild to moderate case အောက်ကိုပဲသုံးတဲ့အခါမှာတော့သူတို့ကဒီ statistically significant ပေါ့လေ improvement သူတို့တွေ့တယ်ဆိုပြီးတော့ခါကြတော့ Japan study မှာရှိတယ်။ Now China မှာလည်းအခု study ရှိတယ်။အခု US မှာလည်း ongoing trial တွေရှိတယ်ပေါ့နော်။ဆိုတော့ဒီ Fabi ကိုကျမတို့ဗမာပြည်တိုင်းတာနဲ့ပြောမယ်ဆိုရင် Fabi ကဗမာပြည်မှာကကျမသိတယ်လို့ဝယ်လို့သူတို့အရင်မခတ်ဘူး။ဝယ်လို့လည်းအရင်မခတ်ဘူးပြီးရင် affordable ဖြစ်တယ်။သူကဈေးလည်းအရင်မကြည့်ဘူး။ RDP တို့ဘာလို့လဲဈေးမကြည့်ဘူး။ပြီးရင်သူ့ရဲ့တာတဲ့အချက်ကသူက oral ပေးတာပေါ့လေ။ oral ပေးရတဲ့အတွက်ကြောင့်မလို့nurse ရှာတာတော့ဘာလို့အဲ့လိုမျိုးတွေလဲသူကမလိုတဲ့အတွက်ကြောင့်မပြီးရင် monitor လုပ်ဖို့ပေါ့နော်အဲ့လို lab တွေအဲ့လိုrenal function တွေ RDP လိုမျိုးအဲ့လိုmonitor လည်းလုပ်နေစရာမလိုတဲ့အခါကျတော့ Fabi ကဒီဗမာပြည်လို situation နဲ့ဆိုလို့ရှိရင် affordable လည်းဖြစ်တဲ့အတွက်ကြောင့်မလို့သုံးမယ်ဆိုရင်တော့သူကပို့ပြီးသုံးတင်တယ်ပေါ့နော်ဟိုဒီ covid က positive ဖြစ်တယ်အခု tested positive ဖြစ်တယ် symptomatic ဖြစ်တယ် patient ကပြီးတော့အောက်ဆီဂျင်တွေဘာတွေမကျသေးဘူးအောက်ဆီဂျင်တွေမကျသေးဘူးဆိုလို့ရှိရင်အဲ့ဒီ
ဒီ Fabi ကိုသုံးမယ်ဆိုလို့ရှိရင်ဒီ progression ကိုသူကကြနိုင်မယ်လို့မျှော်လင့်ရတာပေါ့ progress to the severe disease ကိုshort ချပေးနိုင်တယ်ပြီးလို့ရှိရင်သူ symptoms ကပို့ပြီးတော့ symptomatically လည်း better ဖြစ်မယ်ပြီးလို့ရှိရင် PCR negative လည်းပို့ဖြစ်မယ်ဆိုလို့ရှိရင် transmission rate လည်း hopefully ကျမယ်လို့ယူဆလို့ရတယ်ပေါ့နော်ဒါပေမဲ့ there's a lot of trial ကတော့ ongoing ပါပဲဒါပေမဲ့ကျမအထင်တော့ဒီ Fabi ကဗမာပြည်ရဲ့ situation နဲ့ဆိုလို့ရှိရင် I think သုံးဖို့အဆင်ပြေတယ်လို့ယူဆပါတယ် Okay ဒါဆရာကြော်စိုးမေးထားတဲ့ဟာပေါ့နော်ခဏကျွန်တော်ထားအောင် So ဆရာကြော်စိုးကိုCOVID antibody testing ပေါ့ So COVID antibody testing ကိုဆရာafter infection ကိုကျွန်မလိုက်ရှာကြည့်ရဘယ်နေရာမှာမှ recommendation မတွေ့ပါဘူးဒါမှမဟုတ်ကျွန်မပဲမတွေ့လားမပြောတော့ဘူးပေါ့နော်ဒါပေမဲ့ CDC ရဲ့ after the vaccination မှာတော့ COVID antibody testing က CDC က recommend မလုပ်ပါဘူးဘာလို့ recommend မလုပ်လဲဆိုတော့ခါကြတော့ဒီဟာကြီးကတော့ it is a very busy slide ပါဘာလို့ဆိုတော့ကျွန်မအဲ့ interpretation မမှားစေခြင်းတဲ့အတွက်ကြောင့်မလို့ဒါ CDC ကနေ reference ယူထားတာပါသူကအဓိကဒီ natural infection ရတဲ့အချိန်မှာဒီ virus ကသူကhuman response အရာ2 antibody ကို respond လုပ်တယ် S နဲ့ M protein နဲ့ S မှာသူက2 subgroup ရှိတယ် sub S1 ရဲ့ S2 ရဲ့ including သူ RBD ပေါ့ RBD က receptor binding domain ပေါ့ဆိုတော့ S1 ရဲ့ S2 ရဲ့ RBD ရဲ့နောက် M protein ရဲ့4ခုပေါ့ antibody က natural infection မှာ antibody အဲ့4ခုထွက်မယ်အဲ့မှာတခါဒီ naturalizing antibody မှာ IgG IgM IgA ဆို3ခုတခါထပ်ထွက်မယ်ဆိုတော့အခါကျတော့ RBD အောက်မှာအဲ့3ခုထပ်ထွက်တဲ့အခါကျတော့အဲ့ဒီ3ခုက S protein ကနေထွက်အဲ့ဒါတွေအဲ့ protein တွေအကုန်လုံးက1 to 3 weeks after infection မှာထွက်မယ် IgM နဲ့ IgG antibody တွေကတော့သူက simultaneously လောက်မှာထွက်တယ်ဒါပေမဲ့ IgM နဲ့ IgA ကသူကပျောက်တာပုံမြန်တယ် IgG ကတော့သူကပိုပြီး sustain ပိုဖြစ်တယ်ပေါ့လေဆိုတော့အဲ့ဒီအခုကျမတို့ဆေးတွေထိုးလိုက်တယ်ပေါ့နော် Pfizer ထိုးမယ်သို့မဟုတ် Moderna J&J AZ အဲ့ဒါထိုးပြီးတော့ antibody testing ကိုတွားလုပ်ကြတဲ့အခါမှာတချို့တွေက antibody testing positive ဖြစ်တယ်တချို့က negative ဖြစ်တယ် negative ဖြစ်တဲ့လူတွေကတော့confuse ဖြစ်တာပေါ့ငါတို့ vaccine ထိုးပြီးတော့ခါကြတော့ immunity မရဘူးလားပေါ့နော်ကျမတကယ်ချင်းအပေါင်းအသင်းဆရာဝန်တွေမှာလည်းအများကြီးပဲသွားထိုးကြတယ်တွားပြီးတော့ stand တယ်တွားပြီး test လုပ်တယ်ပေါ့တွား test လုပ်တော့တချို့ positive ဖြစ်တယ် titer တွေပါတချို့ကမြင့်တယ်တချို့ကကြတော့လေ is just barely above normal ပေါ့နော်ဆိုတော့မရှိတဲ့လူတွေမှာတကယ်မရှိတဲ့လူတွေမှာ antibody test လုပ်တဲ့အချိန်မှာ negative ဖြစ်တဲ့လူတွေက we cannot say that they are negative they don't have an immunity ဘာဖြစ်လို့လဲဆိုတော့ it depends on the testing so the test လုပ်လိုက်တဲ့သူတို့ရဲ့ test kit ကသူတို့က S protein ကို detect လုပ်တဲ့ test kit မဟုတ်ဘူးဆိုလို့ရှိရင်သူက negative ဖြစ်မှာပဲဆိုတော့ခါကြတော့ so သူထွက်တဲ့ဒီ vaccine ကလုပ်ထားတာ spike protein ကို target လုပ်ထားတာဆိုလို့ရှိရင်သူထွက်လာမဲ့ဥစ္စာ vaccine ကထွက်လာမှာ S protein ကလည်း related ဖြစ်တဲ့ antibody ထွက်မယ်တကယ်လို့ test kit က N ကိုတွားပြီးတော့လုပ်တဲ့ဟာဆိုလို့ရှိရင်စစ်တဲ့ဟာဆိုလို့ရှိရင်သူကအဲ့မှာ negative ဖြစ် so it does not mean that you don't have an immunity အဲ့အတွက်ကြောင့်မလို့ CDC က vaccine ထိုးပြီးတဲ့အခါမှာ antibody testing ကိုသူက recommend မလုပ်ဆိုတော့ခါကြတော့ဒါပေမဲ့သူတို့ကလည်းပြောတယ် CDC ရဲ့အဲ့ဒီ reference ထဲမှာကျွန်မကြည့်တော့သူက infection ဖြစ်ပြီးတဲ့အခါမှာဒီ antibody ကတော့ဘယ်လောက်ကြာမှာ less long ဖြစ်မလဲဆိုတော့လည်းကျွန်မတို့သေချာမသိပေါ့နော်မသိတဲ့အတွက်ကြောင့်မလို့ US guideline မှာသူက3 months ပေါ့နော်3 months after infection မှာတော့ vaccine ကို vaccinated လုပ်ချင်တယ် vaccine ထိုးချင်တယ်ဆိုထိုးပေါ့လေသူကအဲ့လိုမျိုးပြောပါတယ်ဆရာတော်ဆို question ကိုဖြေရမယ်ဆိုလို့ရှိရင်ရန်ကုန်မှာလိုမျိုးဗမာပြည်ရဲ့ situation လိုမျိုးအခုinfection ရပြီအဲ့ဒါကိုတွားပြီးတော့ antibody testing လုပ်မလားဆိုရင်သူကတော့ natural infection မလုပ်ချင်လည်းလုပ်ပေါ့လေဒါပေမဲ့လုပ်ချင်းမလုပ်ချင်းကကျမတို့ရဲ့ clinical management ကိုဘာမှတော့မပြောင်းသွားနိုင်တဲ့အတွက်ကြောင့်မလို့I mean ကို့မှာတက်နိုင်တယ်ကိုကအရန်မှာသိကျင်တယ်ဆိုရင်လုပ်ပေါ့လေဒါပေမဲ့ I don't think it should be routinely recommended like a post covid testing တွေထဲမှာတော့အဲ့လိုမျိုးမလုပ်မထည့်ဘူးကျမကဆရာဝန်ဆိုတော့ကျမတော့ test မလုပ်ဘူးပေါ့လေသူတို့ကိုပြီးလို့ရှိရင်vaccine ထိုးဖို့အချိန်ရောက်လာရှင်မှာသူတို့ထပ်ပြီးတော့ vaccinated လုပ်လိုက်ပေါ့နော်ဟုတ်ဆိုအခုကျမ covid ဟုတ်အဲ့ဒီကျွန်တော်တစ်ချက်ဖြတ်ပြီးတော့မေးချင်တချို့ဆေးရုံတွေကလေအခု private ဆေးရုံတွေကဘာလုပ်လဲဆိုတော့အဲ့လိုပေါ့ antibody ထွက်လာတော့မှလူနာပေးတင်မယ်တို့ antibody မထွက်ရင်လူနာပေးမတင်ဘူးတို့အဲ့လိုမျိုးတွေလုပ်နေတယ်ဆိုတော့
ဆိုတော့သူတို့ကကျွန်တော်ထင်တယ်သူ antibody ထွက်တဲ့လူနာဆိုလို့ရှိရင်သူတို့ကဒီလူနာ immune ဖြစ်သွားပြီသူများကိုမကူးတော့ဘူးဆိုတော့ဒါကသိပြီးတော့ doesn't make sense ပေါ့နော်ဒီဥစ္စာတော့ဒါဒေါက်တာတီတာဝင်းကပြောလိုက်တာနဲ့စာလို့ရှင်းတော့အဲ့ဒါဟုတ်အဲ့ဟာတော့လေဆရာဒါသူတို့ကကိုပိုင်ဆေးရုံလေးဆိုတော့ခါကြတော့ they can make whatever rules that they could ပေါ့နော်သူတို့လောက်တာပါဒါပေမဲ့သူ viral replication အရာဆိုလို့ရှိရင်ကျမတို့ဒီမှာတော့10 days ပေါ့လေ to be safe ဆိုလို့ရှိရင်14 days ပေါ့အခုကျမတချို့ data တွေမှာဖတ်တာ delta အတွက်ဆိုလို့ရှိရင်တော့သူ18 to 21 days out ပေါ့လေဆိုတော့ delta transmission လည်းပုံမြန်တယ်ပေါ့လေပြီးရင် PCR persistent ဖြစ်တာလည်းပုံများတယ်လို့တချို့data တွေမှာတွေ့တယ်အဲ့အတွက်ကြောင့်မို့သူတို့က18ရက်လောက်ပေါ့နော်သူတို့ quarantine လုပ်တယ်ဆိုလို့ရှိရင်အဲ့နောက်ပိုင်းမှာလူနာသူတို့ရဲ့ transmissibility rate ကမရှိတော့ဘူးဆရာကျမတို့ဒီ US တွေမှာဆိုလဲအဲ့ကြလို့ကျမတို့ isolation အကုန်ဖြုတ်တာပဲ10ရက်နောက်ပိုင်း patient က symptom လည်းမရှိတော့ဘူး symptom တက်တာလာတယ်ဆိုလို့ရှိရင် usually မှာကျမတို့ isolation ကိုဖြုတ်တယ်ဆရာတကယ်လို့ပေါ့နော် patient က bypass တွေလည်းတင်ထားရတယ်နောက်ပြီးတော့ symptomatic အရန်လည်း cough တွေရတယ်ဆိုတော့ we continue the isolation ပေါ့လေ so it depends on selected cases ပေါ့ဒါပေမဲ့ခုနလိုမျိုး antibody test လုပ်မှ positive ဖြစ်မှဆေးရုံကိုပေးတက်မယ်ဆိုတာကတော့recommend ဒါတော့သူတို့ရဲ့ဆေးရုံရဲ့ protocol ပေါ့လေအဲ့တော့ကျမလည်းတိတ်တော့ပြောလို့မရပါဘူးဒါသူတို့ပိုင်တဲ့ဆေးရုံကို it is not like a national guideline မဟုတ်ဘူးဖြစ်သွားတာပေါ့နော်အခုကျမဆက်ပြောမှာ COVID-19 vaccine ပေါ့လေCOVID-19 vaccine ကအခုပေါ့တော့ Western ဘက်မှာဆိုလို့ရှိရင်ကျမတို့ Pfizer ရှိပါတယ် Pfizer Moderna J&J နောက်ပြီးလို့ရှိရင် AstraZeneca နောက်Russia vaccine ရှိမယ်နောက်ပြီးတော့ခါကျတော့ China ကထွက်တဲ့ vaccine တစ်ခုရှိမယ် Sinovac ရဲ့နောက်ပြီး Sinopharm ရဲ့ပေါ့လေအဲ့ဒါတွေကတော့ WHO ကအခုလက်ရှိမှာ approval list ထဲကိုပါထားတယ်ပေါ့ Russia vaccine ကတော့မပါသေးဘူးလို့ပဲကျွန်မသိသလားအဲ့တော့အခုကျွန်မ briefly ပေါ့နော်အားလုံးလည်းသိပြီးသားဆိုတော့ခါကြတော့ကျွန်မမြန်ပဲပြောရမယ်နော်ဒီဥစ္စာက Pfizer နဲ့ Moderna ပေါ့အဲ့နှစ်ခုကျွန်မရှင်းပြောတာသူတို့ရဲ့ mechanism of action က similar ဖြစ်လို့ပါသူတို့ကတူတယ်ဆိုတော့သူတို့တွေက messenger RNA နဲ့ okay spike protein encoded messenger RNA ကိုတုံးပြီးတော့သူတို့ကဒီ vaccine ကိုသူတို့ကလုပ်သွားတာပေါ့လေဆိုတော့ Pfizer ကတော့ EU approval ကအခု 12 years and above ကိုရပါတယ် Moderna ကတော့ stay 18 years ပါပဲအားလုံးသိတဲ့အတိုင်းပဲသူတို့နှစ်ခုလုံးက2 doses series ပါPfizer က3 weeks apart but you can do up to 6 weeks apart and the Moderna ကတော့ 4 weeks apart ပေါ့3 weeks and 4 weeks သူတို့ immune response ကတော့ highest neutralization titers တွေကတော့သူက2 doses ထိုးပြီး1 week မှာစပြီးတော့ဟိုရတယ်ဒါပေမဲ့ day 35မှာတော့ပို့ရတယ်နောက် Moderna ကကျတော့ day 29နဲ့ day 57နောက်ဒီ Pfizer နဲ့ Moderna ရဲ့ efficacy တွေကကြတော့အားလုံးသိတဲ့အတိုင်းပဲသူတို့ above 95% ပါ around 95-96% ပါဆိုတော့ Pfizer ကဒီ 6 months after မှာ93% ရှိပြီးတဲ့အခါကျ Moderna ကတော့ 90% ရှိရပေါ့ these are based on the initial study တွေပါ side effect က both Pfizer နဲ့ Moderna နှစ်ခုလုံးက well tolerated ပါ usually ကတော့သူတို့ရမယ်ဆိုလို့ရှိရင်လည်းဒီလို injection site မှာ pain လို့ပြီးရင်ဖျားလို့ဖြစ်တာတို့အဲ့လိုကိုခန္ဓာကြိုက်ခဲတာတို့တချို့တွေမှာတော့ never diarrhea ရတယ် chills ရတယ်အဲ့လိုမျိုးရပါတယ်ဒါပေမဲ့ anaphylaxis တွေပါရတဲ့ case က very rare ပါကျမတို့ဒီ January ထိ data ရဆိုလို့ရှိရင်တော့ 4 million cases မှာ Pfizer ကလူနာ10ယောက်ပဲ anaphylaxis ရပါတယ် pregnancy မှာကတော့ insufficient data ပါဒါပေမဲ့ benefit ကပို့ပြီးတော့ကောင်းတဲ့အတွက်ကြောင့်မို့ pregnancy တွေမှာလည်းအခုသူတို့အကုန်လုံးrecommended ပါ now lactation မှာလည်းတူတူပါပဲ pregnancy lactation benefit is outweigh the risk so that we recommended the vaccine okay J&J နဲ့ AstraZeneca ဒီနှစ်ခုကိုကျွန်မတွဲထားတာသူတို့ရဲ့ mechanism action ကလည်း similar ပါသူတို့ကတော့ inactivated adenovirus vector ကိုသုံးပါတယ်ဆိုတော့ J&J ရဲ့ global efficacy က 66% ပါဘာဖြစ်လို့လဲဆိုတော့ it depends on what kind of strain and which country ဆိုတော့အဲ့အတွက်ကြောင့်မလို့ data 66% ပါ US မှာသူ72 to 80% ကျော်ရှိပါတယ် AstraZeneca 82% ပါ so vaccine ရဲ့ efficacy J&J ကကြတော့ COVID-19 associated hospitalization ကprevent against က 93% ထိရှိပါတယ်အဲ့တော့သူက death ကတော့ 100% ရှိတယ်လို့အခုနောက်ဆုံးသူ data မှာပြောပါတယ် eligibility ကတော့အားလုံး similar ပါ 18 years old and adult ပါပဲ now doses တွေကJ&J ကတော့ 1 dose ပါပဲ AstraZeneca 2 doses သူကလည်း 4 weeks apart ပါJ&J ရဲ့ highest neutralization titer တွေက day 29 day 35 they all are similar so the second dose ထိုးပြီးတဲ့အခါမှာ2 weeks အောက်မှာသူတို့ highest
immunize neutralization anti-titer တွေရတာပဲများတယ် now AstraZeneca လည်းတူတူလောက်ပါပဲဒါကတော့ Novavax ကတော့တချို့လူတွေက Novavax ကိုထိုင်ပြီးတော့စောင့်နေတော့မှာပဲဟို immune vaccine ကိုမထိုးသေးပဲပေါ့ဘာလို့ဆို messenger RNA ကသူက new technique ဖြစ်တဲ့အတွက်ကြောင့်မလို့သူက Pfizer နဲ့ Moderna ကိုမထိုးသေးပဲနဲ့ Novavax ကိုစောင့်နေတယ် Novavax ကတော့သူက spike protein S protein ရဲ့ဟာကိုယူပြီးတော့ခါကြတော့သူက vaccine ထုတ်လုပ်ထားတာပေါ့လေသူက T cells နဲ့ B cell memory ကိုသူက stimulate လုပ်တာပေါ့သူက FDA approval pending မှာ accredit မထွက်သေးပါဘူးသူကဒီ third quarter of the year မှာသူက EU ကိုသူရှောက်ရမှာခုနကျွန်မဖတ်လိုက်တာသူထပ်ပြီး delay ဖြစ်သွားတယ်လို့ပြောပါတယ် fourth quarter လောက်မှာသူတို့ submit လုပ်ဖြစ်ဖို့များတယ်ဆိုပြီးတော့ခုနကတော့ဖတ်လိုက်တယ်ပေါ့နော် so Novavax ကတော့ available မဖြစ်သေးပါဘူးဒီဥစ္စာတော့တရုတ်ပြည်ကထွက်တဲ့vaccine ပေါ့နော် Sinopharm ရဲ့ Sinovac ရပါ Sinopharm က BBBIB COVID vaccine ရဲ့နောက်တစ်ခုသူရှိသေးတယ်နောက်တစ်ခုက WIPP ပေါ့ so Quara ကဘာလဲဆိုတော့ Sinopharm ကတရုတ်ပြည်ရဲ့အကြီးဆုံး pharmaceutical company one of the biggest ပေါ့လေအဲ့ရနေပြီးတော့သူကဒီ COVID vaccine ကိုထုတ်တဲ့အခါမှာသူရဲ့အခြေသူရဲ့ factory ကနေအခွဲပေါ်မှာမူတည်ပြီးတော့ပေကျင်းကထုတ်တဲ့ဟာကိုသူက BIPP လို့ခေါ်လိုက်ပြီးတော့ဝူဟန်ဘက်ကထုတ်တဲ့ဟာကို WIPP လို့ခေါ်တာပါဒါပေမဲ့ BIPP ကကြတော့သူကအဲ့ WHO ရဲ့ approval ရဖို့အတွက်သူက submit လုပ်တယ်ဒါပေမဲ့ WIPP ကတော့သူတို့ပဲမတင်တာလားသို့မဟုတ်သူတို့ပြည်တွင်းမှာပဲသုံးဖို့ပဲထားလာတော့သူ WHO ရဲ့ approval list ထဲမှာမပါဘူးပေါ့နောက်တစ်ခုကတော့ Sinovac ပါအဲ့ဒါကို CoronaVac လို့လည်းခေါ်တယ်သူတို့ကကြတော့သူ့ရဲ့ mechanism action ကကြတော့သူက inactivated viral vaccine ပါinactivated viral vaccine ရဲ့နောက်သူက adjuvant တစ်ခုကိုထည့်ပြီးတော့ခါကြတော့လောက်ထားတာပေါ့ it's like any other vaccine ကျမတို့တခြားအခု regular tetanus vaccine တို့ hepatitis B vaccine တို့အဲ့လိုမျိုးပုံစံမျိုးသူလုပ်ထားတာပါသူကတော့ 2 doses ရှိပါတယ် IM injection မှာ more than or equal to 18 years old ပါပဲ now Sinopharm က3 to 4 weeks apart ထိုးလို့ရပြီးတော့Sinovac ကတော့2 to 4 weeks ကြာမှထိုးရဲဆိုတော့ they are very similar ပါပဲ vaccine efficacy သူကကြတော့ second dose ရပြီးတဲ့အချိန်မှာတဲ့သူကsymptomatic infection against a symptomatic infection 79% ရှိတယ် now hospitalization ကလည်း 79% ဒါပေမဲ့သူရဲ့ Sinopharm ကသူက severe disease တွေ comorbidity တွေမှာdisseminated မလုပ်ထားတဲ့အတွက်ကြောင့်မလို့သူကအဲ့ဒီ severe cases တွေအတွက် data မထွက်လာဘူးပေါ့သူလုပ်ထားတဲ့ vaccine efficacy က moderate case အထိလောက်ပဲဆိုတော့ခါကြတော့79 to 80% efficacy ရှိတယ်ပေါ့ Sinovac ကကြတော့သူက symptomatic case ကြ 51% လောက်ပဲ against ဖြစ်တယ်ဒါပေမဲ့ severe COVID-19 အဖြစ်ကိုတော့မရောက်ဖို့အတွက်သူက 100% ပြီးလို့ရှိရင်တဲ့သူဆေးထိုးပြီးတော့14ရက်အကြာမှာဆိုလို့ရှိရင်သူ hospitalization against a hospitalization ကလည်း 100% ရှိတယ်လို့ပြောပါတယ် now pregnancy နဲ့ lactation မှာတော့သူတို့ရဲ့theoretically အရာသူတို့ကလည်း any other vaccine တွေလိုပဲဖြစ်တဲ့အတွက်ကြောင့်မလို့ pregnancy နဲ့ lactation မှာဘာမှ effect မရှိဘူးလို့သူတို့ကယူဆတယ်အဲ့အတွက်ကြောင့်မလို့ benefit က outweigh the potential risk ဖြစ်တဲ့အတွက်ကြောင့်မလို့ pregnancy or lactation မှာ recommended လုပ်ပါတယ်ပြီးတော့ breastfeeding တွေမှာဆိုလို့ရှိရင် breastfeeding mother တွေမှာ vaccination လုပ်ပြီးတဲ့အချိန်မှာလည်း breastfeeding ကို discontinue လုပ်ဖို့အတွက် WHO က recommend မလုပ်ပါဘူး you can continue your breastfeeding so အဓိကကတော့သူကကျွန်တော်တို့ population ပေါ်မှာမူတည်ပြီးတော့ any vaccine Pfizer Moderna AstraZeneca ပဲဖြစ်ဖြစ် J&J or China vaccine every vaccine က immunocompromised patient တွေမှာသူတို့တွေရဲ့ immune response ဒီကျွန်တော်တို့ general population တွေပို့ပြီးတော့နေပါတယ်ပြီးတော့ vaccine ထိုးထားတယ်ဆိုပေမဲ့ vaccine may not protect all the vaccine recipients သူတို့အကုန်လုံး protect မလုပ်ပါဘူးအဲ့အတွက်ကြောင့်မလို့CDC ကantibody titer ကို after the vaccination မှာချက်ဖို့ recommend မလုပ်တာလဲကျွန်မတော့သဘောတူတယ် so either you check it or not okay either you have an antibody positive or not you still have to do all this basic basic protective measure like you have to wash hands and wear mask you try to avoid the crowded place the pandemic ကမပြောက်သေးဘူးတော့ကျွန်မတို့ဒါကိုဆက်လုပ်နေမှာဖြစ်တဲ့အတွက်ကြောင့်မလို့ whether you had an antibody or not you still need to protect yourself because it does not mean that you will be 100% protective even after the vaccination
So the osagaro the type of the vaccine bomb multi body aku alpha variant and delta variant. The osa tomorrow HMC cooperate yeah COVID task force yeah COVID task force yeah report no and tomorrow report based on the August beginning of the August gaba. I might see my solution the alpha ma Pfizer and Moderna alpha variants ma against the disease against the disease means that you are symptomatic. You won't have any symptom, even though you got a COVID infection. You won't even know you're asymptomatic at 92%. Alpha masoin 86%. When you look at the data, now variant beta gamma, especially delta masolution, to efficacy nearly java. So against the disease got 90%, against the infection 78%. Moderna is similar, baby. Now, AstraZeneca, when you look at the AstraZeneca against the infection, PCR positive 52%, Delta ma 51%. JNG oji le dekha ma JNG Delta ma Delta beta gamma ma 56%, no? So Russia vaccine, so all the vaccine when you look at it, you know, through a beta gamma, Delta efficacy got relatively lower than the alpha strain. Vaccine protection alpha ma near the so the osari the Nanganeboma multi biro, Una the Nanganeboma multi biro, it depends on the strain that the country has. The vaccine effectiveness of VEGA is going to be different. So it's a very busy slice bar. So the Pfizer solution, two doses go to my UK, Scotland, Israel, Canada, India, and US. I'm a study the alpha and delta variants, one dose 36%, two doses 88%. So so one dose go Adika Eddie Moderna Masole Chichi like Moderna Machichi Loshi le through the along ye the one dose protection are relatively low. So one dose go Toby Zaga Delta infection take you almost you're like you did not get a vaccine. So protection are very low. So two doses Tobo, complete dose Tobo lower body. So those are GNG, right? GNG so 67%. So also 67% now I tell you New England Journal the neutralize the Delta variant no first dose for no I am now the June phase 3 trial 85% severe disease against a severe disease 85% of the sheet. AstraZeneca solution there first dose go Toby Akama alpha data to 30% of second dose Toby 67%. I think it depends on the country. Now the Pfizer and AstraZeneca naku bound at Chimale, Pfizer then acquire one dose per total at Chima 30%. Now Pfizer one dose 30%, as AstraZeneca one dose per total 30%, AZ two dose will come out of the 67%. So AZ effectiveness got to 67, 70, now the Madrid study must win 67% against the alpha. So through study yeah, through based on the host factor of multi-melotinabe. So deals are very clear. So the one dose of Pfizer and one dose of AZ. After the one dose of vaccine, Delta ma through a 30% machine. Alpha ma 40% of share. So two doses of Pfizer will be a 2 weeks after the vaccination, Delta protection Pfizer 88% of Jenge Biro, Alpha ma 93% share. Now, two doses of AstraZeneca or Delta ma 67% machine, Alpha ma 74% machine. So the slides so G-like solution only down full vaccination go Toby at Chema, the Pfizer the 88%, AstraZeneca the 67%. So good now so Haga Jaro, a trial Majaro, Moderna to Pfizer have data variant at Pataloshi, Moderna, Pfizer have Obi Gown, Mayo Clinic study Madro Twala poly. Pfizer after 6 months effectiveness as 42%, she be Moderna 76% she poly. Breakthrough infection you
အခုလက်ရှိထိအခုဆေးရုံပြန်တက်လာတဲ့လူတွေထဲမှာဆရာထိန်နေတော့ဘယ်လိုတွေ့လဲတော့မသိဘူး I don't have any patients has a breakthrough infection after the Moderna vaccine. So all 100% of my patients, who get a breakthrough infections are after the Pfizer. J&J ကတော့ထိုးတဲ့လူတွေတဲတဲ့အကြောင်းကိုကျွန်မစမှာ J&J ထိုးပြီးတော့ breakthrough infection ရတဲ့လူကတယောက်လောက်ပဲရှိပြီးတော့ Pfizer ထိုးပြီးရတဲ့လူတွေကပို့ပြီးတော့များတယ်Moderna ကျွန်မစမှာ Moderna ထိုးပြီးလာတဲ့လူကျွန်မစမှာခုတည်းမရှိသေးဘူးပေါ့နော် So ဒီဥစ္စာကကြတော့ fully vaccinated အခုဒီ data တွေကိုအခုကျွန်တော်ပြောရတဲ့အကြောင်းရင်းကဒီ vaccine ကိုမထိုးချင်တဲ့လူတွေပေါ့လေမထိုးချင်တဲ့လူတွေအတွက် we want to present the scientific facts ပေါ့ So အခုဒီ elderly patients တွေကို fully vaccinated ထိုးထားတဲ့လူတွေမှာအသက်65နှစ်အောက်မှာ when you look at it every or Pfizer နဲ့ Moderna က against a hospitalization ကို 96%. Okay, more than 75 years old, let's stay maintaining the above 90%. Moderna maintain the same things, 96%. Even J&J is a prevent 84 to 85%, which is a pretty good data, and to get the vaccination. So the adenovirus vaccine body, those are very small study. A study NYU မှာလုပ်ထားတာပေါ့လေ New York City မှာလုပ်ထားတဲ့ဟာမှာသူကဒီ vaccination ထိုးထားတဲ့ messenger RNA vaccine ဆိုတော့ Pfizer နဲ့ Moderna ထိုးထားတဲ့လူတွေရယ်နောက်ပြီးတော့ခါကျ J&J ထိုးထားတဲ့လူတွေမှာသူတို့က antibody ကို measure လုပ်တဲ့အချိန်မှာ antibody neutralization antibody against delta နဲ့ lambda ပေါ့ delta နဲ့ lambda ကိုကြည့်တဲ့အချိန်မှာ J&J က very သူက significant သူက low titer ပေါ့ less effective ပိုဖြစ်တယ်အဲ့အတွက်ကြောင့်မလို့သူတို့က J&J shot ထိုးတဲ့လူတွေကတဲ့နောက်ကနေပြီးတော့ Pfizer နဲ့ Moderna vaccine ကို mismatch တဘောမျိုးထိုးဖို့လိုမလားဆိုပြီးတော့ suggestion ထွက်တယ်ပေါ့လေအဲ့ based on that study ဒါပေမဲ့အဲ့တော့အခု because of အဲ့ဒီ6 month အကြာမှာဒီလိုမျိုး breakthrough infection တွေရှိလာတယ်အဲ့တော့ပြီးရင် antibody titers တွေကအဲ့လိုကျလာနိုင်မယ်လို့ယူဆတဲ့အတွက်ကြောင့်မလို့အခု booster dose ကိုပေါ့လေအဲ့ CDC က recommend လုပ်တာမှာအခုပထမဆုံးကတော့သူတို့ကအဲ့ long term care facility patients တွေရဲ့ adult more than or equal to 65 ပြီး immunocompromised နဲ့ပြီး healthcare workers တွေပေါ့အဲ့လူတွေမှာ booster dose ထိုးဖို့ပေါ့လေ recommend လုပ်တယ် now FDA က authorize လုပ်လိုက်တယ်ဒါပေမဲ့ J&J မပါသေးပါဘူး Pfizer နဲ့ Moderna vaccine ပဲပါပါတယ်CDC ကလည်းthat's a consideration just to give additional doses to booster doses to the immunocompromised patient ပေါ့လေဆိုတော့ဒီ study ကကြတော့ဒီ study ရဲ့အခုကျွန်မပြောမယ်ဒီ study အဲ့နှစ်ခုကနည်းနည်းလေးလွဲတယ်လို့ပဲကျွန်မစိတ်ထက်ပါလေဒီက Cleveland Clinic ရဲ့ study ပါအဲ့ဒီမှာကြည့်လိုက်တဲ့အခါကျလို့ရှိရင်သူကအောက်က diagram ကိုကြည့်လို့ရှိရင်ဘယ်တော့မှလည်း not previously infected ပြီးလို့ရှိရင် unvaccinated patients တွေမှာ patient တွေရဲ့နောက်ပြီးတော့ခါကြတော့အရင်တော့ infection မရှိဘူး vaccine ပဲထိုးထားတယ်နော် previously လည်း infection ရှိတယ်ဒါပေမဲ့ infection ရပြီးတဲ့အချိန်မှာ vaccine မထိုးထားဘူး infection လည်းရတယ် vaccine လည်းတက်ထိုးထားတဲ့လူတွေအဲ့ဒီလူတွေရဲ့သူတို့ရဲ့infection rate ကိုသူကခွဲထားတယ်ပေါ့5 months after အဲ့ဒီဟာမှာကြည့်လိုက်တဲ့အခါမှာသူကဒီ previously infected patients တွေက okay သူက unlikely benefit from the COVID-19 vaccine လို့သူကအဲ့ဒီ study အရာထွက်တယ်ဘာလို့လဲဆိုတော့အားလုံးကအောက်ခြေမှာအားလုံး3ခုလောက်အတူတူပဲ vaccine မထိုးထားတဲ့ vaccine မထိုးတဲ့လူ infection ရပြီး vaccine မထိုးတဲ့လူ infection လည်းရတယ် vaccine လည်းထိုးတဲ့လူပေါ့အားလုံးအတူတူပဲပေါ့လေသူကအဲ့ဒါကိုပြောတယ်ဒါပေမဲ့ နောက်တစ် study တစ်ခုကိုဒီဟာမှာကြည့်လိုက်တဲ့အခါကျတော့ဒီ reinfection rate ပေါ့ reinfection rate ကိုကြည့်လိုက်တဲ့အချိန်ကျတော့သူက vaccine အကုန်လုံး infection ရထားတယ် infection ရပြီးမှ vaccine ထိုးတဲ့လူနဲ့ vaccine မထိုးတဲ့လူ compare လုပ်တဲ့အချိန်ကျတော့ vaccine မထိုးထားတဲ့လူကတဲ့ 2.3 times more likely to have a reinfection လို့ပြောပါတယ်အဲ့ဒီအတွက်ကြောင့်မလို့အဲ့ဒီ finding ကဘာပြောမလဲဆိုလို့ရှိရင် eligible person တွေအကုန်လုံး should be offered vaccination even if they have been previously infected အရင်တော့ infection ရှိခဲ့လေသူတို့ကို vaccine ထိုးတင်တယ်ပေါ့ so သူအခု natural infection ရပြီးတဲ့အချိန်မှာ antibody ကဘယ်လောက်ထိ natural antibody က how long is going to remain in our system ကခုရတဲ့ unknown မှာဆိုတော့အခုပြောနေတာ3 to 6 months အထိရှိနိုင်တယ်လို့တော့ပြောရပေါ့လေ so ဒီဥစ္စာကအခု fully vaccinated patient people ပေါ့လေ fully vaccinated patient တွေမှာ breakthrough infection cases ကအရန်ကိုနည်းပါတယ် so
သူ breakthrough infection ဖြစ်တဲ့တဲမှာမှတည်တဲ့နှုန်းကလည်းပြောရမယ်ဆိုရင် 20% ပေါ့နော်ကျန်တာအဓိကဖြစ်တဲ့လူအဓိက mainly breakthrough infection ရတဲ့လူတွေကလည်း more than or equal to 65 years old တွေမှာ breakthrough infection ပိုရတယ်အဲ့ဒီအတွက်ကြောင့်မလို့ဒီအခု booster dose ကိုထိုးတဲ့ထဲမှာ immunosuppress ရဲ့ more than or equal to 65 years old တွေကိုကျွန်တော် priority အနေနဲ့သူတို့ကိုအရင်ဆုံး booster dose ထိုးမယ်ပေါ့နော်So the OSA are one kind of the report ba just to see the aku jamaro ku di July August ma aku ပြန်ပြီးတော့ case အကုန်လုံးပြန်တက်လာတဲ့အချိန်မှာ case ပြန်တက်လာတဲ့အချိန်မှာဒီ Georgia တို့အဲ့ဒီတချို့ healthcare system တွေရဲ့သူတို့ရဲ့ report system ပေါ့ဆိုတော့ဒီHouston healthcare hospital မှာဆိုရင် 84% hospitalized မှာ 11 vaccinated ရှိတယ် 73 patients are unvaccinated. ICU ရောက်တဲ့မှာ 2 out of 26. So ventilator ပေါ်ရောက်တဲ့လူတွေမှာ vaccinated person တယောက်မှမရှိဘူး So now that hospital တစ်ခုမှာလည်းအဲ့ဒီလိုပဲ so 117 hospitalized အဲ့ဒီမှာ only 8 out of 117 ကပဲ vaccinated. So breakthrough infection only 8 patients. ICU ရောက်တဲ့မှာ only 1 patient ပဲ ICU ရောက်တယ် ventilator ပေါ်ရောက်တာတော့ 1 patient ရှိရပေါ့နော်Now that hospital the kumajaro 60 non-vaccinated so breakthrough infection က 10 ရှိရ 10 out of 70 အဲ့မှာ ICU ရောက်တဲ့လူတယောက်မှမရှိသလို ventilator ပေါ်ရောက်တဲ့လူတယောက်မှမရှိပေါ့ဆိုတော့ဒီ vaccine ကိုထိုးထားခြင်းဒီ they are very good against going into the severe disease and the hospitalization လို့ယူဆရတယ်ပေါ့လေ so ဒီဟာကကြတော့ဒီ Vietnam မှာပေါ့ Vietnam မှာ healthcare workers တွေမှာ vaccinated fully vaccinated healthcare workers တွေမှာပေါ့ Delta breakthrough infection ရတဲ့ဟာပါအဲ့ဒီ report ပါအဲ့ဒီမှာသူကဒီ symptom တွေရတဲ့လူအခု infection ရတဲ့လူတွေအားလုံးက oxygen သူတို့တွေက pre-symptomatic တွေပြီးတော့ only 1 က oxygen supplement လို့ရအားလုံးက everybody recover and eventfullyအဲ့ဒီလူတွေကိုကြည့်လိုက်တဲ့အခါဆိုရင်သူတို့ကအဲ့မှာ infection ရတဲ့အချိန်မှာသူတို့ရဲ့ neutralization antibodies ကကျနေတယ်။နောက်ပြီးတဲ့အခါကျတော့ high viral လို့ဖြစ်နေတယ်ပေါ့လေ။အဲ့အတွက်ကြောင့်မလို့သူဒီ transmission ဒီ vaccinated percentage ထဲမှာဒီ vaccine ထိုးထားတဲ့လူတွေ fully vaccinated ပြင်မဲ့သူက low antibody titer ဖြစ်သွားတဲ့အချိန်မှာဆိုလို့ရှိရင်သူတို့ရဲ့ transmission rate ကအများများပြီးတော့သူက reinfection ရတယ် however they seems like they will prevent against a severe case and the hospitalization so အခုပထမဆုံးပေါ့လေပြီးခဲ့တဲ့နှစ်တုန်းကကျမတို့ vaccine တွေစပြီးတော့ပေါ်ထိုးတော့မယ် vaccine တွေထွက်တော့မယ်ဆိုတဲ့အချိန်တုန်းကကျမတို့ herd immunity ကိုမျှော်လင့်တယ်ပေါ့လူတွေလည်းအများကြီး infection ရတယ်ပြီးလို့ရှိရင် infected person တွေရဲ့ပြီးရင် almost everybody at least like 70% of population က vaccinated ဖြစ်သွားမယ်ဆိုလို့ရှိရင် we will get the herd immunity ပေါ့ဒါပေမဲ့အခုလက်ရှိမှာ herd immunity ကိုရဖို့ US မှာအရင်ခက်ပါတယ်ဘာဖြစ်လို့လဲဆိုတော့ vaccine မထိုးခြင်းတဲ့လူတွေအများကြီးရှိနေတော့မယ်နောက်ပြီးတော့ခါကြတော့ 3% 10 million American နဲ့ immunocompromised ပြီးလို့ရှိရင်အခုလက်ရှိ new variant တွေပေါ့အခု Delta strain တွေကနေပြီးတော့ကျမတို့ရဲ့ vaccine efficacy က Delta strain တွေမှာ compare with the original strain alpha strain လို့နဲ့ရှင်လိုက်တဲ့အခါကြလို့ရှိရင်ကျနေတဲ့အတွက်နောက်ပြီးလို့ရှိရင်အခုနောက်ထပ်ကျမတို့ lambda လာမယ်if even more and more mutation ဆိုလို့ရှိရင်ပြီးရင်အဲ့အတွက်ကြောင့်ကျွန်တော် herd immunity ရနိုင်မယ်ဆိုတဲ့ဥစ္စာကတိတ်ပြီးတော့မလွယ်ဘူးပေါ့လေဆိုဒီဥစ္စာကဒီ covid ကျွန်တော် benefit and risk analysis ပေါ့အခု vaccine ကိုထိုးတဲ့အချိန်မှာတချို့vaccine မထိုးခြင်းတဲ့လူတွေကတချို့ကသူတို့ကဒါ FDA approve မဟုတ်သေးဘူးပေါ့လေအဲ့လိုပြောကြတယ်အခုတော့ approve ဖြစ်သွားပြီပေါ့လေနောက်တစ်ခါကျတော့ side effect ကိုကြောက်တယ်ပေါ့ဆိုတော့ခါကျတော့ဒီအောက်ကဇယားကိုကြည့်လို့ရှိရင် J&J vaccine ရဲ့ messenger RNA COVID vaccine တွေက they are based on the 1 million vaccinated people 1 million vaccinated people မှာ hospitalization ICU death ကအဲ့လောက်ပဲရှိတယ် okay အဲ့တော့ 1 million out of 1 million vaccinated မှာ5 ပထမဆုံး18 to 29 years old so now 30 to 49 50 to 64 and plus 65 plus ပေါ့ so mortality rate ကတော့အဲ့ဒီဟိုဟာတွေမှာပိုများတာပေါ့လေ more than or equal to 65% 65 years old တွေမှာပို့ပြီးတော့များတယ်ဒါပေမဲ့
these all the numbers are out of 1 million vaccinated people. And when we look at the side effect from the J&J, so we have a cases of Guillain-Barré, now thrombosis with the thrombocytopenia syndrome, TTS. So when you compare with the benefit that we will achieve by getting the vaccination, and when you compare with the risk, it is a huge difference. So that's why, and the benefit is really our benefit risk messenger RNA they are based on the 1 million population 1 million people who get fully vaccinated myocarditis case when you look at it, it is very low. It is very low. Myocarditis 18 to 29 years old so GBS rate TDS rate myocarditis rate it is very rare. So the benefit risk analysis so that benefit are way much better than the risk body. So I told the AZ now J&J now Sinopharm no any say okay, do we need a mismatch? CDC got more evidence are needed. WHO already WHO are missing and matching COVID-19 different manufacturers. To go public health authorities to some kind of body. So the NIH-led miss and match COVID vaccine body. I'm looked at Katalushi to ga the Akulashi Tombu Maturo Loma. Dabe Aku late summer so part of Merotenabe to the mismatch study. Diama Dariga Akulashima Aku Anitiama Lola Swedama 88 participants to ga Jaro AZ Tore through Tobon Tonia first dose got AZ Tore. They don't give a first dose more than messenger RNA vaccine. So messenger RNA vaccine got second dose and in Tore. First dose got AZ Tore. AZ Tobi or Moderna Tome, AZ Tobi or Pfizer Tore, AZ Tobi Pfizer Tore. It depends on the country, Sweden, UK, Germany. And I don't Tore Chema and Spain. I Tore Chema AZ 2 doses Tora de Saroshi. We have a higher antibody, 10 times higher in Sweden. UK ma Pfizer net 8 times higher. Germany ma solution to got better protection against body. So at the AZ1 first dose Tobi or messenger followed by the second dose with the messenger RNA vaccine immune response for the mismatch study another mismatch study in the different country. Thailand Sinovac Sinovac and AZ. They are the 2 different mechanisms. Mainly they give it to the two different mechanisms. So messenger RNA to messenger RNA go masamubo. So Sinovac inactivated vaccine, AZ adeno virus vector vaccine. So anyhow Thailand through a mismatch through tolerable. Now Singapore out of Sinovac, they don't count as an official. Now booster Tore, booster through late to 2020 through Tome Singapore Sensare. Now Indonesia le booster healthcare workers go through Indonesia offer lomable. Now South Korea, Pfizer as a second dose, 2 doses with the AZ as a first dose. Now Pfizer Vietnam, Pfizer will be prioritized for the people who are given first shot of AZ 8 to 12 weeks before. So the UK ma AZ ne Pfizer. Now Spain, Pfizer or Moderna as a second dose to the younger people who receive the AZ as a first dose. Daria Adiga AZ net look on AZ net through mismatch study look at it. Maybe it's those are all the Western countries, UK, France, Germany, and AZ, Piloshi messenger RNA as a second dose. Russia ma tuajaro AZ net to a Sputnik V shot available. Netherlands, Italy, Sweden, 8 နိုင်ငံအကုန်လုံးမှာသူတို့ mismatch study တွေအများကြီးလုပ်တယ်ပေါ့လေ Belgium ဆိုတော့ Belgium ကကြတော့လေသူက not allowing the vaccine switch for that ဆိုတော့ဒါပေမဲ့သူတို့မှာလည်းသူတို့ research တွေရှိနေပေမဲ့လည်းသူတို့ Belgium က allow မလုပ် Now Norway, Denmark, Finland အဲ့အရာတွေကလည်း AZ နဲ့ messenger RNA ကိုသူတို့ offer လုပ်တယ်ပေါ့နော် mismatch ပေါ့ So Canada, now in the Middle East. So Middle East they got a booster shot to Rasara.
သူတို့တွေလည်းစနေပြီနောက် Pfizer Sinopharm ပေါ့အဲ့ဒါတွေအကုန်လုံးသူတို့စတယ်ပေါ့လေ booster vaccine အဲ့တော့ booster vaccine ကိုစနေတဲ့ country တွေကUS ဆောတဲ့ country ရှိတယ်နောက်ပြီးတော့ mismatch ကတော့အဲ့ဒီ out of US မှာတော်တော်များများ trial တွေနဲ့လည်းစနေပြီတချို့တော်တော်များများတွေကပေးနေပြီပေါ့လေအဲ့တော့ကျမတို့ရန်ကုန်မှာပေါ့အခုမေးခွန်းနေဗမာပြည်မှာမေးခွန်းကျမတို့ခဏခဏမိတာအခုဘယ်ချိန် vaccine ထိုးရမှာလဲကျမတို့အခုအကုန်လုံး infection ရပြီဘယ်ချိန် vaccine ထိုးရမှာလဲဆိုတဲ့အခါကျတော့ကျမတို့ US ကတော့ vaccine infection ရပြီးတဲ့အချိန်မှာ3 months after infection မှာထိုးပါလို့ပြောတယ်ကျမတခြားတွေဖတ်ကြည့်အချိန်မှာ UK တို့ဘာလို့အားကြတော့4 weeks 6 weeks after မှာထိုးပါလို့ပြောတယ်အဲ့တော့ကျမတော့ okay အဲ့တော့4 weeks 6 weeks to the 3 months ကြားထဲမှာထိုးပေါ့လေဆိုတော့ရန်ကုန်မှာဆိုရင်သူတို့ခဏခဏမြေကျမတို့ဘာ vaccine ထိုးရမလဲတရုတ် vaccine ကစိတ်ချရလားဒါမှမဟုတ် AZ စောင့်ရမလား Covishield စောင့်ရမလားဆိုတဲ့အခါကျတော့ပြီးရင်ဘယ် vaccine ထိုးရမလဲပြီးလို့ရှိရင်ကျမတို့အရင်တော့ကလေ AZ ထိုးလိုက်တယ်အခုလည်းကြာအောင် AZ ကမရတဲ့အခါကျအခုကြာဘာထိုးရမှမသိဘူးပေါ့ဆိုတော့ကျမအမြင်ပြောရမယ်ဆိုတော့ဗမာပြည်မှာရတဲ့ vaccine ကိုထိုးပါအရင်တော့ AZ ထိုးထားတယ်ကျမတို့ February မှာတိုင်ခင် January မှာကျမတို့ AZ ထိုးထားတယ်အခုနောက်ပိုင်းမှာ second dose ဘာ vaccine ထိုးရမှမသိဘူးအခုတရုတ် vaccine ပဲရတယ် Sinopharm ရတယ် Sinovac ရတယ်ရတဲ့ vaccine ကိုထိုးပါတကယ်လို့အရန်ကြီးကြာသွားပြီဆိုလို့ရှိရင်တော့ full series ပဲထိုးလိုက်ပေါ့နော်ကျမအမြင်တော့ full series ပဲထိုးလိုက်ပါ Sinopharm ပဲရပါ Sinovac ပဲရနောက် Covishield ပဲရပေါ့ဒါပေမဲ့အဲ့မှာမှသူတို့ကတော့တစ်မျိုးပဲဝယ်လို့ရတယ်နောက်တစ်မျိုးကနောက်တစ်မျိုးဝယ်လို့ရတယ်ဆိုရင်လည်းwell, there is no official recommendation, there is no official trial, but there is a lot of mismatch study done with the AZ and messenger RNA. But the some 1 or 2 trial သူတို့တွေကအဲ့လို Sinopharm နဲ့လုပ်ထားတာရှိတယ်ဆိုတဲ့အခါကျတော့ because they are the two different mechanisms. So ကျမတော့တွေ့ဟိုမေးလာတဲ့လူတွေမှာ AZ နဲ့ AZ ကတစ်လုံးဖြစ်နေတယ်နောက်တစ်လုံးက Sinopharm ဖြစ်နေတယ်ဆိုတော့ကျမကတော့my suggestion is like 3 to 4 weeks after မှာထိုးလိုက်ပေါ့နော်ဒါပေမဲ့ I did not suggest them to give a two vaccine together like Sinopharm နဲ့ Sinovac ဆိုရင်တော့ I'm not sure that I should mismatch you know under the same type of vaccine body I think that's about it about vaccine any questionsမှာချက်ပေါက်ချင်းမှာလေဟိုမိကုန်းလေးတွေပြီးထားတာတွေရှိပါတယ်ခင်ဗျအဲ့ဒါလေးပဲအရင်ဖြေပေးမလားမဟုတ်ဟိုမနေ့ဟာကိုအရင်ဖြေပေးမလားအမဘယ်လိုလုပ်ချင်လဲခင်ဗျဘယ်လိုဖြစ်ပါချက်ပေါက်ချင်းမှာမေးထားတာအမအခုဆိုရင်တော့မိကုန်းက25ခုလောက်တော့ရှိပါတယ်အမဒီနေ့လက်ချာအတွက်ပြောတာပါအမဟုတ်ကဲ့မနေ့ဟာမှာသူကokay ကျမဒီမှာဟိုတွေ့တယ်မက်ခင်ငိမ့်ချန်ပြောတာဟုတ်တယ်အမကျမဟိုဖြစ် confuse ဖြစ်သွားတယ်သူက monoclonal antibody ပေးထားရဆိုရင်90 days but the infection ပြီးလို့ရှိရင်သူက90 days မဟုတ်ဘူး yeah that's you're correct yeah so မနေ့ကအဲ့ဒီကြံခဲ့တဲ့ဟိုဟာဒီမှာ high dose steroids with the BID of Q8 hourly has effect on adrenal ကိုကျော်ဆိုတာဘယ်လိုထင်တော့ adrenal မှာ effect တော့ဒါပေမဲ့ short course ကတော့ဒီတလားနဲ့နဲလို့ရှင်တော့လေကျွန်တော်တို့ကဒီအဲ့လိုမျိုး even high dose ပေးနေအောင်ပါလေတိတ်ပြီးတော့ recommend မလုပ်ဘူးဟိုလို stop လုပ်ဖို့ recommend မလုပ် even သူတို့ဟို ICU မှာတချို့တွေအဲ့လိုမျိုး steroid တွေအကြာကြီးပေးထားတယ် any reason ကြောင့်ဆိုလို့ရှင် recommend မလုပ်ဘူးခုနလိုပေါ့ဟိုဘာမှ check စားလည်းမလုပ်ဘူးအကယ်၍အရန် suspicion ဖြစ်လို့ရှိရင်တော့လည်း check ချင်လဲ check ပေါ့လေ AM cortisol လောက် check ချင် check ကြည့်ပေါ့ဒါပေမဲ့ AM cortisol check တယ်ဆိုလို့ရှိရင်လည်းဘာလို့ check တာလဲဆိုတော့ရှိရမလို့ hypotension ရှိတာလားတို့ hypoglycemia ရှိတာလားတို့electrolyte abnormality ရှိတာလားဒါပေမဲ့ဒီချိန်မှာကျွန်တော်ထင်တယ် covid နဲ့ပတ်သက်ပြီးတော့အဲ့လိုမျိုး steroid ကိုရက်လိုက်လို့ကျွန်တော်တွေ့ဘူးတယ်လို့2ပတ်လောက်ထိပေးတဲ့ case လည်းကျွန်တော်တွေ့ဘူးတယ်10ရက်ကျော်ပြီးပေးတယ်တခါမှတော့အဲ့လို adrenal insufficiency နဲ့ outpatient or inpatient ကိုတခါမှမတွေ့ဘူးပြီးခဲ့တဲ့နှစ်ခွဲမှာလေသူတို့အဲ့လိုမျိုး even covid ထက် higher dose သုံးတဲ့ case လည်းကျွန်တော်တွေ့ဘူးတယ်သူတို့အဲ့လိုမျိုးတစ်လလောက်ကတော့ပြဿနာမရှိပါဘူးသူတို့ rule of thumb ကတော့လေ even a high dose သုံးရင်တော့ပါလေနောက်ပြီးတော့ဘာမှလည်းကျွန်တော်ထင်တယ်ဗမာပြည်မှာလည်းတုံတောင်ကတော့လည်းဖြစ်ဖို့ခက်ပါတယ် adrenal insufficiency လို့ထင်လို့ရှိရင်တော့လည်း AM cortisol လောက်တော့ချက်ချင်းလည်းချက်ကြည့်ပေါ့ဒီတော့ဒါပေမဲ့ interpretation နည်းလေး tricky ဖြစ်တော့ကျွန်တော်ကတော့မချက်ဖို့ပဲ recommend လုပ်ပါတယ်ကျမတို့လည်း3တော့3နေရပဲဒါပေမဲ့ usually မှာကျမတို့လည်း adrenal insufficiency ကိုအဲ့လိုမတွေ့ပါဘူးဒီ dexamethasone ဆို6 mg daily ပေါ့နော်အဲ့ WHO နဲ့ CDC recommendation อ่ะမှာဆိုလဲ10ရက်ပြီးတဲ့အချိန်မှာကျမတို့ taper မလုပ်ဘူး
ဒါပေမဲ့ရန်ကုန်မှာတော့ကျမ table လုပ်နေတယ်လူတွေတွေ့တယ်10ရက်ပြည့်အချိန်မှာသူကဟို prednisone နဲ့တော့အဲ့လို low dose နဲ့ပေါ့လေကျမတော့ဟိုဝင်ပြီးတော့အဲ့လောက်ကြီးကြီးတော့မပြောပါဘူးသူတို့ table လုပ်ချင်တယ်လုပ်ပေါ့လေ10ရက်ကတော့ကျမတို့ table လည်းမလုပ်ဘူး even 2 weeks တောက်ရှိတယ်ကျမတို့ table မလုပ်ဘူးဒီတိုင်းပဲအဲ့လို discharge လုပ်လိုက်တာပဲပေါ့လေနောက်မေးခွန်းတစ်ခုက RDVO တဲ့ mild to moderate cases တွေမှာတဲ့ if a laboratory investigation are available and close monitoring the patients so အဲ့ဒါမနေ့ကကျမပြောသွားသလိုပဲတကယ်လို့ mild to moderate cases no hypoxia ဒါပေမဲ့ they have a patient as can progress to severe case လို့ထင်ရင် RDV ဆိုသုံးလို့ရတယ်ပေါ့လေ how much maximum milligram of Dexa you had used so Dexa ကကျမ10 milligram Q80 သုံးတယ်ဆိုတဲ့အတွက်ကြောင့်30 mg a day ပေါ့အဲ့ဒါကိုပေးလို့မှ improvement မရှိဘူးဆိုတော့ကျွန်မ methylprednisone ကိုပြောင်းပါတယ် methylprednisone ကိုကျွန်မ125 Q12 တော့မဟုတ်250 daily ပေါ့နော်အဲ့လိုမျိုးသွားတယ်methylprednisone ကိုပြောင်းတယ်ဆိုတော့ဒါပေမဲ့ Dexa အနေနဲ့ပြောရမယ်ဆိုရင်ကျွန်မ30 total 30 mg per day ပေါ့အဲ့လောက်ထိသုံးဖို့ပါတယ် now when can we start therapy treatment and also the dosage and duration အဲ့ဒါခုနကကျွန်မပြောပါပါတယ်now to go ferritin level for the disease progression. All the inflammatory markers like a CRP or LDH, ferritin, no D-dimer. And I don't go routinely monitor local lola so I don't suggest it. Adobe Dima so let tomorrow every day my tomorrow so on admission မှာကျမတို့ baseline ဖောက်လိုက်တယ်ဖောက်ပြီးတော့patient ကတက်တာလာတယ်ဆိုလို့ရှိရင်ကျမတို့နောက်တစ်ခါထပ်ဖောက်ထားကြည့်လိုက်တယ်အဲ့ trend ကိုသိကျင်လို့ပေါ့မတက်တာကိုစိုးလာရဆိုရင်တစ်ခါထပ်ဖောက်တယ်ဘာလို့လဲဆိုတော့အရန်ပိုတက်သွားလားပေါ့အထူးတစ်ဖြစ်ကျမတို့သိကျင်တာဒီတိုင်းမှာတအားတက်သလားပေါ့ဒီတိုင်းမှာတအားတက်လားဘာလို့လဲဆိုတော့ကျမတို့ anticoagulation ကို full dose ပေးရမလား prophylaxis အနေနဲ့ပဲပေးရမလား oxygen requirement က rapidly progressing အရန်ကိုရုပ်တရက်ကြီးလိုနေတယ်ဆိုတော့ဒီမှာကတော့ဒီတိုင်းမှာတည်းမဟုတ်ပေါ့လေဒီမှာတော့ကျမတို့အနေနဲ့ ultrasound ဟို lower extremity DVD ruler လို့ရတယ် kidney function ကောင်းနေတယ်ဆိုလို့ရှိရင်ကျမတို့ CTA chest တွေပါလုပ်ပြီး pulmonary embolism ကို ruler လုပ်လိုက်တယ်ဆိုတဲ့အတွက်ကြောင့်မလို့ရန်ကုန်မှာတော့ဗမိုင်းမှာတော့ခေါင်းစားစရာမလိုဘူးပေါ့ဗမာပြည်မှာအဲ့ဒါတွေလုပ်လို့မရတဲ့အခါကျတော့အဲ့ဒီတိုင်းမှာတွေပြန်စစ်လို့ဒီတိုင်းမှာတွေတက်သွားပြီဆိုလို့ရှိရင်ကျမအရန်ခေါင်းစားရပေါ့အဲ့လိုအမကကျမတို့ anticoagulation full dose ပေးရတော့မှလားဘာလို့ရမှာတော့ပေါ့သိရမလားpatient ကြည့်လိုက် patient oxygen requirement ညာကောင်းနေကြနေအရင်တော့7 8 10လောက်လိုနေတော့အခု2 3 liter နဲ့အခုဒီတိုင်းမှာတက်နေတယ်ပေါ့ဒါမှမဟုတ်စက်မကြဘူးပေါ့ဘာလို့ရမလဲပေါ့ဆိုတော့ကျမတို့ကောင်းနေတယ်ဆိုရင် patient ရဲ့ clinical condition ကကောင်းနေဆိုလို့ရှိရင်အဲ့ inflammatory markers တွေကိုအရင်ကြီးမချက်စေချင်ဘူးပေါ့နောက်တစ်ခါကျတော့အဲ့ဒီ lab ပေါ်မှာမူတည်တယ်ဘယ် lab မှာဖောက်တာလဲပြီးတော့ဘယ်အချိန်မှာဖောက်တာလဲအဲ့ဒီပေါ်မှာမူတည်ပြီးတော့အဲ့ဒီအဖြေတွေကမတူဘူးမှာကျမအတိအကျဆိုတော့ very patient က she is very anxious ဆိုခါကြတော့သူကဒီတိုင်းမှာဖောက်ဒီတိုင်းမှာ inflammation marker စီတက်ဖောက်တော့ဒီတိုင်းမှာတက်နေတယ်နှစ်ဆလောက်တက်နေတယ်ဆိုပြီးတော့ခါကြတော့တားတွေဆိုရင်ရောသူချစ်တဲ့တော့သူက room ထဲမှာပဲအဲ့နဲ့ကျမပြောနင်ကအဆင်ပြေပါတယ်ဘာမှမဖြစ်ဘူးပေါ့လေဆိုတော့လေသူကမကြည့်နဲ့ဘူးနောက်နေ့မှာသူခါတက်ပြီးဒီတိုင်းမှာဖောက်နောက်နေ့ဖောက်တဲ့ဟာလုံးဝ totally normal ဒါပေမဲ့ different labs မှာတက်ဖောက်တဲ့အချိန်မှာ only one day apart တရက်ပဲချရတယ်သူတက်ဖောက်တဲ့အချိန်မှာအဖြေနှစ်ခုက lab နှစ်ခုကနေပြီးနှစ်မျိုးထွက်တာလဲဟိုလိုဘယ်လိုခေါ်မလဲနီးနီးဆက်ဆက်ထွက်တာမဟုတ်ဘူးလေတော်တော်ကြီးကိုကွာထွက်တာပေါ့အဲ့တော့ကျမကတော့ patient ရဲ့အခြေအနေပေါ်မှာမူတည်ရပါတော့လေ patient ကမကောင်းဘူးဆိုလို့ရှိရင်ပိုဆိုးလာရဆိုရင်တော့ inflammatory markers တွေကို check တင်တယ်ပေါ့လေဒါပေမဲ့ patient က clinically မှာ improve ဖြစ်လေရင်တော့ကျမကတော့မ check ဘူးလို့ထင်တာပဲမ check တင်ဘူးပေါ့လေစစ်ချင်တယ်ဆိုရင်လဲ I don't know the bad or not bad I'm at a cost not like a routine daily basis chess ya maloba now to go I would like to know the PO azithromycin duration and dose as some guidelines recommend 500 milligram OD for 10 days so PO azithromycin duration and dose usually community acquire pneumonia 5 to 7 days ပေးတယ်ပေါ့လေ so အခုကျမတို့ဒီဘက်က COVID case မှာလဲအဲ့လို chest x-ray တော်တော်ကြီးဆိုတယ် patient က oxygen requirement မြင့်နေ fever တွေလည်းအရင်မြင့်နေဆိုလို့ရှိရင်ကျမတို့ကအဲ့ဒီ community acquired treatment နဲ့စတယ် usually မှာ I stop it by 5 to 7 days 5 to 7 days မှာကျမရက်လိုက်တယ်ဒါပေမဲ့တချို့ patient တွေက very they're very severe FiO2 requirement ကဘလို့မဟုတ် because of cytokine strong ပေါ့လေသူကဆိုလို့ရှိရင်တော့
azithromycin ကိုတချို့ patient တွေမှာ10ရက်လောက်ပေးဘူးရကျွန်မပေးဘူးတယ်ဒါပေမဲ့ I don't see any significant difference so 5 to 7 days should be I think good enough now if patient is non-diabetic but sugar is increased during the IV dexamethasone do I need to give oral metformin for this patient ကျွန်မဆရာကျော်စိုးစီပဲလွှဲလိုက်မယ်နော် ကျွန်တော်တို့ text နဲ့ပြန်ပြီးတော့ဖြေထားပြီးတာရှိတယ်မသိတာဘူးသူတို့အဲ့ဒီ text ပြောထားပြီးတာရှိတယ်အဲ့ဒါကျွန်မ skip လိုက်မယ်နော်နောက်တစ်ခုကကြတော့ is there any under trial for COVID-19 like PEG interferon PEG interferon ရဲ့ trial ကသူတို့ရှိတယ် PEG interferon ကို interferon beta 1b ရယ် 1a ရယ် 1b ရယ်နောက်တစ်ခုက placebo ရယ်ထင်တယ်အဲ့ဒီဟာကို interferon plus သူတို့ hydroxychloroquine နဲ့တော့အဲ့ဒါနဲ့လုပ်ထားတဲ့ trial ရှိတယ်ဒါပေမဲ့ကျွန်မသေချာကြီးမကြည့်ဘူးမှတ်မိတဲ့လောက်ကအဲ့ဒီ interferon beta 1a ကပို့ပြီးတော့ effective ဖြစ်တယ်ပေါ့ 1b ကplacebo နဲ့တိတ်မကွာဘူးပေါ့ဒါပေမဲ့ तू က side effect အများများတယ်ပေါ့ interferon ကိုထိုးရင် side effect များတဲ့အတွက်ကြောင့်မလို့အခုလက်ရှိထိတော့ဒီ interferon ကိုတခါမှမပေးဘူးသလိုကျမတို့ရဲ့ guideline တွေတစ်ခုထဲမှာလည်းမပါဘူးပေါ့နော်နောက်တစ်ခုကကြတော့ some research said utilization of ceftriaxone 500 mg for COVID-19 positive patients seems to be benefit and significant improvement ceftriaxone သူက cephalosporin တွေကြီးပဲလေဆိုတော့ they should be good for the community acquired pneumonia so COVID-19 pneumonia viral pneumonia မှာ on top of secondary bacterial infection ရှိတယ်ဆိုလို့ရှိရင် patient က not very severe cases protective sputum you know has a fever အဲ့လိုမျိုးဆိုလို့ရှိရင် IV တွေလိုလောက်တဲ့အချိန်တွေမဟုတ်ဘူးဆိုလို့ရှိရင် I think the cephalosporin plus azithromycin should be good enough but they will cover for the community acquired pneumonia unless patient ကthey're very experienced to the different kind of antibiotics very often ပေါ့တချို့patient တွေကလုံးဝ antibiotics ကို within 2 years မှာသူတို့ exposure မရှိဘူးကျန်းမာနေတဲ့လူတွေမှာဆိုလို့ရှိရင် I don't expect that they will have a resistant bacteria ဆိုတော့အခုကျွန်မကြည့်နေတဲ့ patient တယောက်ဆိုရင်လေသူက diabetes ရှိတယ် obesity ရှိတယ် hypertension ရှိတယ်ဒါပေမဲ့သူကroutinely မှာသူ sick ဖြစ်နေတာမဟုတ်ဘူးဆိုတော့အခု COVID နဲ့မှာ very sick ဆိုတဲ့အခါကျတော့ for somehow they could do the sputum culture ကြည့်လိုက်ချိန်မှာ Klebsiella ပေါက်တယ် pan sensitive ပါ pan sensitive Klebsiella ပေါက်ပါတယ်ဒါပေမဲ့အဲ့ patient ကို sputum culture မထွက်ခင်မှာသူတို့ meropenem တွေတင်ထားတယ်ပေါ့ meropenem တင်ထားတယ်အဲ့အရှိမှာလည်းသူတို့ CS2 တွေတင်ထားဘူးတယ်ပေါ့လေဆိုတော့ it depends on the patient's background ပေါ်မှာမူတည်ပြီးတော့antibiotics ကိုအဲ့လို exposure အများကြီးမရှိရလို့ you know if it's not a high risk for the multi-drug resistant infection patient မျိုးမှာဆိုရင် cephalosporin နဲ့ azithromycin should be good enough or either liverquin ပေါ့လေနောက်တစ်ခုက post COVID patient နဲ့ no desaturation noted with the occasional chest pain with normal EKG but elevated D-dimer 1000 and shall this patient need anticoagulants or CTPA normal oxygen ဆိုတော့ D-dimer မြင့်နေလေ I don't think patient has a PEကျွန်မတော့မလုပ်ဘူးအထူးပဲ CTPA တော့ကျွန်မမလုပ်ဘူး it's going to be you know patient က renal function ကိုသွားထိမှာပေါ့I won't do it ကျွန်မမလုပ်ဘူးပြီးလို့ရှိရင် patient က desaturation မရှိဘူး normal room ထဲမှာသူက saturation ကောင်းတယ်ဆိုလို့ရှိရင် I assume that this patient is an ambulatory patient right so probably this patient does not need anticoagulant too ဆရာကိုထင်လင်းဘယ်လိုသဘောရလဲမသိဘူးအဲ့မေကောမလုပ်ဘူးမသိတာပြောတာသဘောကျပါတယ်ပြီးတော့ဆိုလိုတာကဒီတိုင်းမှာနဲ့ clinical မဆုံးဖြတ်ဘူးပေါ့နော်ဆိုတော့ post discharge မှာဒီတိုင်းမှာကိုပြန်မဖောက်ဘူးမလိုပဲနဲ့နော် unless you medication ကျေးဇူးပါ right thank you ပါဆရာဆိုဒီတိုင်းမှာကိုအဲ့ဒါကျွန်မဟိုမှာအခုခုနေလူနာရပေါ့နော်အဲ့လို medical background ရှိလို့ကျွန်မခဏပြောဒီတိုင်းမှာဒီသူ့မှာ negative predictive value က very high ပါဒီတိုင်းမှာ negative ဆိုရင် they don't have a PE or they don't have a thrombosis ပေါ့ဒီတိုင်းမှာ positive it does not necessarily mean that they have a thrombosis soဒီတိုင်းမှာ can be high for many reasons so including this all the inflammations like a COVID-19 infection so ဒီတိုင်းမှာမြင့်လို့ဆိုပြီးတော့ anticoagulation တွေအရန်တင်မှာထက်ဆိုင်
COVID-19 can သူက COVID-19 patients တွေမှာ thrombosis ဖြစ်တဲ့ risk တော့များတာပေါ့လေဒါပေမဲ့ we have to အဲ့လိုမျိုးဟို empirically ရှိသမျှလူကိုဒီတိုင်းမှာမြင့်လို့ဆိုပြီး anticoagulation ပေးတာကတော့တိတ်ပြီးတော့ဟို I think it is too risky for me it's a full doses especially patient တွေကအကုန်လုံးခုအိမ်မှာပဲ home base နဲ့ခုနေရတဲ့အချိန်မှာ bleeding ရလာတဲ့အခါကျလို့ရှိရင်ကျမတို့ပြန်ပြီးတော့သူတို့ resuscitate လုပ်ဖို့အတွက်ဘာမှမရှိတဲ့အခါကျတော့ပိုဆိုးတယ်လို့ကျမထင်တာပဲလေနောက်တစ်ခုက we here not easily available RDB but only have a chest X-ray which show pneumonia so do we need to start IV antibiotics or DEXA aloneအဲ့ DEXA စမယ်မစဘူးဆိုတာရယ် antibiotics စမယ်မစဘူးဆိုတာ chest X-ray alone နဲ့တော့ကျမတို့ဆုံးဖြတ်လို့မရဘူးဆရာအဲ့ဒီကျမအမြင်ပေါ့လေကျမလာဆိုလို့ရှိရင်ပေါ့ okay RDB မရှိဘူးဒါပေမဲ့ patient က hypoxia မရှိဘူး pneumonia တော့ရှိတယ်ဒါပေမဲ့ hypoxia မရှိဘူး it still could be the viral pneumonia ဒါပေမဲ့ patient က protected sputum တွေရှိနေတယ်เนาะ sputum တွေက yellowish greenish အဲ့လိုမျိုးဖြစ်နေတယ်ပြီးလို့ရှိရင်so not PO antibiotics စရင်စပေါ့လေ DEXA ကတော့ hypoxia မရှိရင်တော့ကျမမစပါဘူး hypoxia ရှိရဆိုရင်တော့ကျမ DEXA စI think those are the leftover questions from yesterday အမအဲ့ဆိုဒီနေ့ question လေးတွေအမဟိုပါလေကျွန်တော် call up လုပ်ထားတာလေးရှိပါတယ်အမဟိုကျွန်တော်အဲ့ဒါလေးကို screen share လုပ်ပေးရမလားဟိုဘာလို့လဲမိကုန်းလေးအခုဆိုအမ call up လုပ်ရင်းနဲ့ဘယ်လောက်ထိရောက်သွားလဲဆိုရင်30လောက်ဖြစ်သွားပြီအမ28လောက်ဖြစ်သွားပြီဟုတ်ကဲ့ screen share လုပ်ပေးရတဲ့အဓိကရွေးချယ်ကမှာတချို့ဆရာဆရာမကြီးကြာမိကုန်းတွေထက်နေရတယ်ပြန်ရိုက်ညာမျိုးတွေပါလေအချိန်မကုန်တော့ဘူးအမလည်းပဲဒီမှာခါတဲ့တစုတစည်းရဲ့မြင်လို့ရအောင်ပါမှာဟို chat box ထဲမှာဆိုရင်ရောနည်းနည်းမေးတာလေးဖြေတာလေးနည်းနည်း mix ဖြစ်နေမှာဆိုလို့ပါမှာဟုတ်ကျမ share ကိုချပြီကျွန်တော်ပိတ်လိုက်နော်ဟုတ်ကဲ့ဒီမှာတွေ့အမမြင်ရတယ်ထင်တယ်နော်ဟုတ် so Japanese use FABI in their guideline အစတော့သူတို့သုံးတယ်ပြောတယ်အခုနောက်ပိုင်းသူတို့မသုံးတော့ဘူးလို့လည်းကြားတယ်အဲ့တော့ကျွန်မအသေးချာမသိဘူးသူတို့အဲ့ဒီပထမ trial ပြီးတော့သူတို့သုံးတယ်တဲ့နောက်ကျတော့အဲ့ဒီ Kuwait trial ပြီးတဲ့ခါကျသူတို့ရက်လိုက်တယ်လည်းပြောတယ်ဒါပေမဲ့ဂျပန်မှာအခုလက်ရှိသုံးတယ်ကျွန်မမနေ့ကဒီနေ့ကသူတို့ရဲ့ Japan protocol တွေရှာတယ်ကျွန်မရှာလို့တော့မတွေ့ဘူးnumber 1 question ပေါ့လေ number 2 is FABI contraindicated in gout patients good questions well တကယ်လို့ FABI က gout patient gout က acute flare ဖြစ်မနေဘူးဆိုလို့ရှိရင် the hyperuricemia ရတယ်ဆိုပေမဲ့ it's not like very high percentage only like 1 or 2% it is low percentage so ကျမဆိုရင်တော့လေ covid ကို progress ဖြစ်သွားတာကပိုဆိုးမယ်လို့ယူဆတာပဲလေအဲ့တော့ကျမ FABI ကိုသုံးပြီးတော့ gout ကို monitor လုပ်ပေါ့တကယ်လို့ gout တော်ဆိုးတဲ့လူမျိုးခဏခဏ flare ရတဲ့လူမျိုးဆိုလေ instead of you giving 14 days you can stop at 7 days because it doesn't necessarily mean that you have to complete 14 days course so သူတို့ပြောတာက up to 14 days start trial တခုမှာ9ရက်နဲ့14ရက်နှစ်ခုခွဲလုပ်ထားတာရှိပါတယ် now number 3 question က in line with the US vaccination after 3 months post covid patient but WHO recommended that it could be 14 days after all the symptoms resolve အဲ့ဒါပေါ့အဲ့တော့ခါကြတော့ဒီခုနဟိုအမခင်ကြီးညပြောသလိုပဲအဲ့မှာကျွန်မနည်းနည်း confuse ဖြစ်သွားတယ် monoclonal antibody ထိုးပြီးတဲ့လူတွေက3 months ပါဆိုတော့ infection ရပြီးတဲ့လူတွေကဟော symptom တွေအားလုံးပြောက်သွားပြီးပြီဆိုလို့ရှိရင်တော့ထိုးဆိုတော့ကျွန်မရအခုဗမိုင်းမှာရှိတဲ့လူတွေအကုန်လုံးကိုအခု symptom ပြောက်သွားပြီဆိုရင်4 weeks လောက်အကြာမှာထိုးပါလို့ပြောတယ်ပေါ့နော်ဆိုတော့တချို့ patient တွေကဟို high flow တွေနဲ့ဗာနဲ့ခုမှ1 to 2 liter လေးနဲ့သူတို့နေလို့ကောင်းနေစနေလို့ကောင်းတယ်လူတွေဆိုရင်တော့ I ask them to wait about like you know until the minimal oxygen requirement or until they go back to like almost baseline because I don't want to get them the side effect of the vaccine vaccine ထိုးပြီးလည်းတော့side effect အရာ fever တို့ chill ဆိုအဲ့ဒါတွေရခဲ့မယ်ဆိုရင်သူတို့စိတ်ထဲမှာပြန်ပြီးတော့ confused ဖြစ်ပြီးတော့ကြောက်သွားမှာလဲဆိုလို့လေအဲ့လိုလူတွေဆိုရင်ကျွန်မနည်းနည်းလေးပို့ပြီးကြာစောင့်ခိုင်းတယ်ပေါ့ maybe you could wait about like 6 weeks so definitely guideline တော့မရှိပါဘူး interval အဲ့လိုအသေးချာမရှိဘူးလို့ထင်တာပဲ so WHO ကလို့ပြောတယ် US CDC ကကြတော့လေအဲ့လိုအသေးချာမပြောဘူး number 4 what are the difference and function of neutralizing antibody which acquire after immunization and antibody IgG အမအဲ့ဒါကိုဟိုဆရာတင်းက chat box မှာဖြေပေးထားလို့ကျွန်တော်ထည့်ပေးထားပါမှာဟုတ်ကျေးဇူးပါမှာဟုတ်အဲ့ဒါကျွန်မ skip လိုက်မယ်နော်
So is Sinopharm recommended for under 60 years or over 60 years? Yeah. So all the COVID vaccines are recommended for elderly population. They are the first priority. They should get it because of their age and then their comorbidities. Reason why people are reluctant to take the COVID vaccine in the developed country. How should I answer? Sorry. Okay. Oh, reason the general vaccine ယူမလား Data infection ယူမလား နှစ်ခုတည်းတစ်ခုရွေးစရာရှိပါတော့အဲ့တော့လူမျိုးမျိုးဘာသာမျိုးနိုင်ငံရေးမျိုးဘာမှမရွေးဘူးအဲ့တော့ either you get vaccine or you're going to get infected ဒါပဲတနေ့ဟာနဲ့ဘာမှဆုံးဖြတ်လို့မရဘူးပေါ့နော်အဲ့တော့ကျေးဇူးပါသူတို့ကဘာလို့ reluctant ဖြစ်လဲဆိုတော့ကျွန်မထင်တာအစိုးရရတယ်ကျွန်မဒီမှာ anti vax အများကြီးရှိတာ哦ဆိုတော့ပြီးတော့ခါကြတော့သူတို့ဒီ covid ကိုစကြတဲ့ကလည်း there's a lot of confusions right ဒါတွေကဟို hoax ပေါ့ဘာညာအဲ့ဒါမျိုးတွေလည်းထင်ပါတယ်လို့ထင်တာပဲ I don't know why a lot of ဟိုနော်ဟိုဒီ vaccine ရဲ့သဘောကတော့ဟိုအားနဲ့လည်းဆိုင်တယ်တခါကြတော့ဒီပြီးခဲ့တဲ့သမ္မတကျွန်တော်ဒီမှာ President Trump ကသူကလည်း Republican ကလည်း anti vaccine သမားကြီးဖြစ်တာconspiracy theory ရလည်းရှိတယ်ချို့ကပြောတာရှိတာ哦ဟိုဘေးကိတ်ကနေပြီးတော့ messenger နဲ့ new technology ဖြစ်တော့ဒီဒါနဲ့ဖြစ်သွားတယ်ဒီကတော့ပြဿနာတွေလည်းရှိတယ်ဒါပေမဲ့ anyway အခု US ကဟိုလောက်ရှိတယ်မပြvaccine rate က60-70% လောက်ရောက်နေပြီဟုတ်ကဲ့အခုတော့တက်လာပါပြီ pretty good ပါဟောဖြစ်တယ်အခု especially အခုတခါအခုဒီ full wave ပေါ့နော်ဒီမှာဖြစ်တဲ့အခါမှာအများကြီးတွေ့တာဟိုနေ့ကဆို1 million doses လောက်a day ထိုးသွားတာအမျိုးပေါ့နော်အများကြီးတက်လာတယ်ခု Delta မှာတော့သူတို့နည်းနည်းလေးလူတွေစပြီးတော့ကြောက်လာတယ်ထင်တာပဲပို့ပြီးတော့လေပြီးရင် okay အဓိကတော့ technique လဲဆိုင်တယ် Now one will we need to inject booster dose of Covishield again after the full complete dose of it so booster ကအခုလက်ရှိပြောနေတာ6 months after ပေါ့အခုCDC ပြောနေတယ်8 months after ကျွန်မမြင်6 to 8 months after မှာ booster dose ကိုအခုဆိုရင်ကျွန်မပထမဆုံး vaccine ထိုးခဲ့တဲ့လူတွေနဲ့ဆိုအခုဆို7 to 8 months ကိုရောက်နေပြီပေါ့လေ7 to 8 months ကိုရောက်နေပြီဆိုတဲ့ခါကျတော့အခု we are all considering booster dose and already approved especially immunosuppressed patient တွေရဲ့ age above 65 years old တွေကသူတို့ကဘယ်ချိန်မှာစရလဲဆို January February မှာရတာလေအခု booster ကိုစပြီးအောင်ထိုးပေးနေပြီဆိုတော့ it is 6 months ပေါ့6 to 7 months ပေါ့နော်ဆိုတော့အဲ့ချိန်မှာတော့ထိုးပေါ့ဘာဖြစ်လဲဆိုတော့Pfizer နဲ့ Moderna ရဲ့သူတို့ရဲ့6 months after antibody stay above 90% ရှိသေးတယ်လေ not to the Delta strain I mean it's for the original strain how about Covishield vaccine yeah I left out the Covishield vaccine ကသူကAstraZeneca ပဲထုတ်တာဒါပေမဲ့သူကအိန္ဒိယကနေထုတ်တာသူက Covishield သူက based on the I think COVID server ကနေလောက်တာလို့ကျွန်မမသိကြဘူးအဲ့မေကွန်အဲ့အဖြစ်ကျွန်မမသိကြဘူးเนาะnumber 9 first and second dose of vaccine should be the same or can be mixed အခုနကကျွန်မ mix vax မှာပြောရတဲ့ဟာလေ yeah so outside US မှာ it can be mixed number 10 what is a neutralizing antibody ကဆိုတာကဒီဟာကိုထိုးလိုက်တဲ့ကြောင့် COVID-19 ကိုသူ neutralize လုပ်ဖို့ပေါ့ so to protect number 11 want to know about the importance of cold chain well cold chain is very important because သူက efficacy ကို maintain လုပ်နိုင်ဖို့အတွက် cold chain မှာထားရမယ်ဒီ vaccine တွေက cold chain အတိုင်းပဲ transport လုပ်မှာပေါ့ကျွန်တော်စချင်းတော့ဆို Pfizer ဆိုရင်သူရဲ့ cold chain transportation ကသူကthe special refrigerator အဲ့လိုမျိုးလိုတာလေဘာလို့လဲဆိုတော့သူက very minus degree အဲ့လိုမျိုးအဲ့တော့ cold chain နဲ့တည်ရမယ် vaccine တွေကကျွန်တော်တို့ cold chain နဲ့ပဲတည်ရမှာဘာလို့လဲဆိုတော့ခါကြတော့ it is due to the efficacy now number 12 different types of vaccination are recommended or not and why what do you mean different type of vaccination ဆိုတာက mismatch ကိုပြောတာလားso mismatch ကအခု trial တွေအများကြီးအခုထွက်နေတဲ့ခုနကကျွန်မပြောသွားတဲ့ဟာတွေပဲပေါ့လေအဲ့ဒီထဲမှာဆိုရင် mismatch တွေအများကြီးလုပ်နေဆို different type of vaccine ပေါ့
ကိုနိုင်ငံမှာရနိုင်တဲ့ vaccine ပေါ်မှာမူတည်ပြီးတော့ vaccine တွေအကုန်လုံးကတော့ထိုးသင့်ပါတယ် How long should we wait for COVID vaccine after taking influenza vaccine? Usually, 2 weeks away. 2 weeks after the influenza vaccine, you are or the 2 weeks after COVID vaccine, then you can take an influenza vaccine. Number 14, AstraZeneca COVID recipient got allergic reaction and taken the anaphylactic management. Second, whether the recipient should take the same vaccine. Anaphylaxis management, so he shouldn't take, that patient shouldn't take the COVID again because patient already get anaphylaxis. That's a severe reaction. Patient shouldn't get the second dose of the same vaccine. And so, now what type of the vaccine she has to take? AstraZeneca adenovirus factor name. So so different mechanism. They get any patients okay in the past they get influenza vaccine or hepatitis B vaccine or if patient did not have any allergic reaction. So maybe they can try with China vaccine, Sinopharm or Sinovac. So they are from the different virus. So anaphylaxis reaction, or maybe they could pre-medicate and then they get the different type of vaccine. See, I could any upload the boy. Well, no, individually we're pimatin. To anaphylactic reaction, you'll be made to get anaphylactic. Recently studied Kuroshia Madida Wadi. The Pfizer messenger animal where first dose yabido anaphylactic reaction yabi second dose ma yabo chance needed tattoo goes with the higher 20. The Mara practice caro elo yabi so general allergy specialist you look your general diablo hamules or no then they since we work with them regularly. Individual case payment or no I do the hard time you would no yeah allergic reaction and anaphylactic management, as we may allergic reaction, how bad it is, 15 is COVID antibody test needed. Okay, CRPB, no? Now, should we do 18 days to release from home in quarantine area? Well, so official recommendation are 10 days, 10 days and then no symptoms or no fever for at least more than 24 hours. Being more no symptoms and the 10 days after solution home quarantine area quarantine will choke the poly. Delta so 18 days versus 13 days now after second dose completion a booster dose should need to admit after 1 year or not. So, Guna Bioro, who tomorrow Dima booster, so 6 months to 6 months after 6 to 7 months after Maku booster sat holy poly, sat only so second dose completion 6 to 7 months away. It's about Bio Michinawe. Now, 18 should we receive COVID vaccine 1 month after infection and we have antibody test more than 132 unit per cc? Well, I think you should. But let's they get poly or anybody matain had a solution the 1 month after infection asymptomatic symptom also vaccine got home. So if you take the vaccine, then according to the study that I presented, you will have a reinfection rate is going to be lower. So question 19, if a patient is infected COVID after first dose of Sinopharm, what should or he take the second dose? So first dose told me infection solution, number 18 over ball. Infection not a 1 month. Down south your asymptomatic second dose go to like ball. I are individualized with now. Question 20, after we get the first dose of vaccine and then we got infection, shall we need the second dose and one? It's the same as at 19. Now 21, can one be safe to be vaccinated after severe COVID pneumonia?
Okay, a map sheet. Now 22 when can we start COVID vaccine after influenza vaccine? Tomorrow 2 weeks over no? Now 23rd where can I read about severe side effect of vaccine and why they occur? CDC တော့အကုန်ရှိတယ်အဲ့ဒီ vaccine တွေလေပြီးလို့ရှိရင်သူတို့ရဲ့အဲ့လို manufacture အဲ့ဒီအားတွေမှာရှိတယ်အဲ့မှာအများကြီးတော့ဖတ်လို့ရပါတယ် WHO အောက်ထဲမှာလည်းအများကြီးရှိပါတယ် information တွေလေ What is the contraindication to different types of vaccine? Contraindication ကတော့ contraindication ရေလို့တော့ဒီ vaccine တွေမှာမရှိပါဘူးရှိလို့လား No contraindication ရေလို့တော့မရှိပါဘူး If they have an anaphylactic reaction after the first dose then they shouldn't take the second dose or from the same type of vaccine so pregnancy or lactation or not immunosuppressed or မှာလည်းအကုန်လုံးမှာပေးလို့ရတာပဲ because all the vaccines are not life attenuated vaccine so အတွက်ကြောင့်မလို့ကျမကတော့ absolute contraindication တော့မတွေ့ပါဘူး Now number 25 vaccination should be received 4 weeks from the onset of the infection or 4 weeks after the isolation I think is it the same 4 weeks from the infection Now 26 how do you think about more than 60 years old getting Sinopharm? I study မသိဘူးရှင်ဒါပေမဲ့ဗမာမှာ Sinopharm ထိုးလို့ more than 60 years old တွေက efficacy မရှိဘူးဆိုတာ I think we have to look at that trial but it should have an efficacy though because on the Sinopharm ရဲ့သူကhospitalization efficacy about 80% လောက်ရှိရပဲ I think they should be okay because that's 60% of the population is the main target of the vaccination group so 27 could we need booster dose after COVID? Yeah I think we already get answer that questions if a person got first dose of vaccine after COVID if a first dose enough so ခုနပြောထားတော့ပဲလေ first dose ကိုထိုးပြီးတဲ့အချိန်မှာPfizer ရော AstraZeneca နှစ်ခုလုံးက Delta မှာ 30% လောက်ပဲ efficacy ရှိတာ哦အဲ့အတွက်ကြောင့်မလို့ they will get a COVID infection so after the COVID infection after patient asymptomatic after like 4 weeks after they can get the second infection they get a second booster dose that is accessible solution in there their natural immunity probably might protect them for like through protect the low maboli we don't know how long the natural infections is going to be sustained in the system. Much about simply. တကယ်လို့ဟိုမဖြစ်လဲပြန်ဟိုတကယ်လို့ပေါ့လေကျမပြောတာနဲ့တကယ်လို့ raw မတူဆိုနေကျမပြောပါနော်အမချက်ပေါက်ဆင်းပါလေကျွန်တော်တို့အမ screen share ပြီးတော့ပြောနေတော့မှထပ်ပြီးတော့မေးထတာလေးတွေရှိပါတယ်အမကျွန်မအောက်ဆုံးကနေစလိုက်အောက်ဆုံးကနေစလိုက်တာပိုကောင်းမယ်ထင်တယ်ဟုတ်ကဲ့ဟုတ် Oh HIV patient နေတာ I think it's everyone for booster dose is needed for all retro positive patients or only those with CD4 less than 200 or for everyone how long can we take the first and second dose apart it depends on what kind of vaccine that you use either could be 3 weeks or 4 weeks but it can Sinopharm Pfizer and Moderna it can wait up to like 6 weeks for now how long does the vaccine induce antibody persist so အခုလက်ရှိ data တွေကတော့အခု Pfizer နဲ့ Moderna မှာ6လအကြာထိကတော့သူတို့ကoriginal strain ကို more than 90% ရှိတယ်ပေါ့နောက်တစ်ခုကဆရာချိန်နဲ့လည်းခုနဟိုဖြေထားတယ်နော်HIV patient မှာ now Dr. Mimi Kazin ပြောထားတာ one more information for number 14 recipient is 33 years old she has no allergy to flu vaccine yearly no severe anaphylactic skin severe allergic reaction severe it is very difficult though but so any allergic reaction ဘယ်လောက်ဆိုးလဲဆိုတော့ကိုယ်တိုင်ကြည့်မှာပဲရမှာပေါ့လေ
Yeah, it is difficult to answer. It should be individualized. ဟိုမှာဖြစ်ရင်တော့ရှောင်ပြီးတော့ different type of vaccine ကိုထိုးပေါ့သူက Sinopharm ထိုးလို့ရတယ်ဆိုရင် AC ကိုထိုးကြည့်ဒါမှမဟုတ်စိုးရိမ်နေဆို pre-medicate လုပ်ပြီးတော့ထိုးကြည့်ပေါ့နော်တချို့အားတွေကဆရာထင်လင်းဖြေထားပါတယ်ဟုတ်မှာမကြံတော့ပါဘူးပါဟုတ်ကဲ့အောက်ဆုံးမှာတော့ခုနကတော့ဟို first dose နဲ့ second dose နဲ့ဘယ်လောက်ခွာမလဲဆိုတဲ့ဟာပါလေဟိုမက်ဝေဆိုင်ကသူပြန်ပြီးပြောထားပါတယ် Covishield ကိုထိုးတာပါတဲ့ first dose ထိုးပြီးတော့ဟိုဒီအကြောင်းကြောင့် second dose မထိုးတာအဲ့ဒါဘယ်လောက်ခွာပြီးထိုးလို့ရမလဲလို့သူနေထားတာပါ first dose ကသူက February ထဲကထိုးထားတာနော် first က February ထဲကထိုးတာဆိုခုတောင်မှပဲ August ရောက်နေပြီဆိုလို့ရှိရင် is already 6 months အောင်ဖြစ်နေပြီကိုSo first dose ထိုးထားလို့ရှိရင်သူက Delta ကို immunity က 30% လောက်ပဲရှိရအောင်ဆိုတော့ခါကျတော့ I think any vaccine that you can take but take it full series I will suggest that way ကျေးဇူးပါအမအားလုံးဗာမေးခွန်းတွေရှိသေးလဲမသိဘူးเนาะ vaccine is veryနောက်ဆုံးမင်းလေးတခုတော့တက်လာပါတယ်မှာ vaccination ထိုးပြီးတော့ flu like symptoms တွေမရဘူးလေဒါဆိုရင် vaccine က efficacy မရှိဘူးလို့ညာပြောချင်တာလားအဲ့လိုမဟုတ်ပါဘူးကျမဆိုပထမဆုံး Pfizer နှလုံးထိုးပြဘာဖြစ် I have no reaction at all it's just an injection site pain နည်းနည်းလေးပဲရှိတာဘာမှမရှိဘူးဒါပေမဲ့ third dose ထိုးပြီးတဲ့အချိန်မှာတော့ရှိတယ်အဲ့ကြောင့်မနေ့ကတော့ကျမ presentation အလုပ်နဲ့ is very cloudy and I can't think straight so I got a booster on Thursday မှာကျွန်မ booster ထိုးလိုက်တယ်ကျွန်မ Pfizer ထိုးတာ Pfizer series ကိုထိုးလိုက်တဲ့ခါပထမ2 doses မှာဒါပေမဲ့2 doses မှာဘာ reaction မှမရှိဘူးဒါပေမဲ့ကျွန်မ antibody လည်းမချက်antibody လည်းမချက်ဘူးမချက်ဖဲနဲ့Thursday မှာအဲ့ဒီ booster ထိုးပြီးတဲ့အချိန်မှာတော့အဲ့ဒီ side ဟိုစားရ reaction ရတယ်အဓိကအဲ့ဒီဘာမှအဲ့လိုတိတ်ပြီးတော့ I can't think straightအဲ့တော့ဘာမှတိတ်ပြီးတော့လို့စဉ်းစားမရဘူးလို့ရှိရင်မမှတ်မိဘူးအဲ့လိုမျိုးမမှတ်မိဘူးမနေ့ကထိခဏကတော့တော်တော်ကောင်းသွားပြီမနေ့ကထိတောင်းကျွန်မမှတ်မိဘူးကျွန်တော်တို့ first dose နှစ်ခုကမိုးရေရပါလားမသိနော်မသိတာဖြစ်နိုင်တယ်ဆရာကျွန်မအမျိုးသားလည်းဘာမှမဖြစ်ဘူးဒါပေမဲ့ third dose မှာသူလည်းတော်တော်ထိတယ်သူက Pfizer နှလုံးထိုးပြီးတော့သူက third dose ဆိုတော့ Moderna ထိုးတယ် Moderna study ကျငါ Moderna ထိုးမယ်တဲ့ okay go ahead ဟိုကျွန်တော်ဟိုလေး vaccine ကိုနည်းနည်းလေးဟိုပါပေါ့နော်ဟိုအခုဒီမှာ policy လုပ်မဲ့လူတွေလည်းပါမယ်ဆိုတော့နည်းနည်းလေးပြောချင်တာအဲ့တော့ vaccine ကပေါ့နော်ဒီမှာ inequity ပေါ့နော်ဟိုနိုင်ငံကြီးချမ်းသာတဲ့နိုင်ငံတွေနဲ့ developing country တွေကဟို equality မရှိဘူးပေါ့နော်ချမ်းသာတဲ့နိုင်ငံမှာလူတယောက်100မှာ vaccine dose 150လောက်ရှိတယ်ဒီလို developing country မှာအယောက်100မှာ vaccine က 1.5 to 2 doses လောက်ရှိအောင်နော်100အောင်တော့အဲ့လိုသွားနေတော့အဲ့ပုံမှာမူတည်ပြီးတော့ vaccine ခုန dose ကိုဟိုလောက်ကြတယ်အချို့ကလေဟိုpolicy ဆွဲကြတာပေါ့အဲ့ဒါကြောင့်အချို့က booster လို့ပြောရင်မကြိုက်ကြဘူးเนาะအချို့ကကြတော့ဘာလို့ပြော third dose ပဲပေါ့เนาะဘာကြောင့်လဲဆိုအကုန်လုံး live booster လိုက်ဖြစ်မလားပေါ့ဒါတကူကတော့ဟိုကျွန်တော်တို့ဒီ US ကအခု third dose ထိုးမဲ့ဟာကို WHO ကမထိုးဖို့ဆိုကန့်ကွက်ထားတာရှိတယ်ဘာကြောင့်လဲဆိုတော့ဒီမှာ third dose ကိုအတင်းထိုးတဲ့အချိန်မှာဒီမြန်မာနိုင်ငံလိုဟာမျိုးမှာ first dose တော့မရသေးတဲ့ဟာတွေဘယ်လို fair ဖြစ်အောင်လုပ်ချင်လဲပေါ့နော်အဲ့ပုံမှာမူတည်ပြီးတော့ vaccine ကို90 days ကိုခွဲမလား28 days နဲ့ပဲထားမလားဒါလားဘယ်လို split လောက်လုပ်မလဲအင်္ဂလန်မှာလောက်သွားတာဆိုရင် AstraZeneca ကတော့28 days ခွဲရမှာပေါ့နော်ထားရမှာဒါပေမဲ့သူက90 days မှာတော့ထိုးတယ်ဘာကြောင့်လဲဆိုတော့ first dose ကိုများများပေးခြင်းလို့ second dose ကိုသူကပေးလို့ရှိရင် first dose မရတော့မှာဆိုတော့ first dose ကို second dose မချမ်းမဲ့ first dose အကုန်ထိုးလိုက်အဲ့တော့သူက first dose strategy နဲ့သွားတာပေါ့နော် the work အဲ့တော့ဒီဟာရအတိအကျပြောလို့ရှိရင်ကြတော့ဒီနိုင်ငံတစ်ခုရဲ့ resources ရဲ့ policy maker တွေပေါ်မှာအများကြီးမူတည်တယ်နော်ဟုတ်ကဲ့ဒါပေမဲ့တကယ်ဟိုကပြောမယ်ဆိုရင်တော့ဒီ vaccine ကဟိုအများဆုံးနဲ့အများဆုံးရအောင်ထိုးရမယ် strategy ဆိုတော့ခုနထိုးမယ်ဆိုများများထိုးမယ် barrier အနည်းဆုံးဖြစ်အောင်ထိုးမယ်နော်ဟိုခုနဟို first ရပြီးယောဂဖြစ်ပြီး de-isolation ရပြီးရတယ်ထိုးမယ်တာနော်အဲ့တော့ de-isolation ရပြီးရတယ်ထိုးမယ်ဆိုပေမဲ့အဲ့လူတွေကတခါကျတော့ protection about 2-3 months လောက်ရှိသေးတယ်ဆိုတော့အဲ့ dose ဆိုမှပြီးပဲနောက်တစ်ရက်ကိုပြီးပါတော့နော်အဓိကကျွန်တော်ကရန်ကုန်မှာဗမာရောင်မဖြစ်စီချင်တာ third dose ကိုကောင်းတယ်ဆိုပြီးတော့ပတ်စံပေါ့နော်ကျွန်တော်ချမ်းသာရတတ်နိုင်တဲ့လူ connection ရှိပြီးတော့ third dose ကိုပဲသွားထွေးပြီးတော့
တန်တဲ့လူတွေတော့အူကြီးကြံနေလို့ရှိရင်လည်း fair မဖြစ်ဘူးပေါ့နော်အဲ့လိုကျွန်တော်စဉ်းစားအောင်အဲ့တော့ဘာကြောင့်လဲဆိုတော့ vaccine ရဲ့သဘောတရားက no one is safe until everyone get vaccinated or ဟို is safe ပေါ့နော်အဲ့တော့ equality ရှိဖို့လိုတယ်ပေါ့နော်အဲ့ဒါလေးကျွန်တော်ကတင်ပြချင်တော့ကျေးဇူးပါမသိတာအဲ့ဒါကျေးဇူးပါဆရာအဲ့ that's a very good point ဒါပေမဲ့အခုလက်ရှိကဗမာပြည်မှာကလေ vaccine ကသူတို့ဘလို့ရပြီဘလို့ထိုးလဲကျွန်မလည်းမသိဘူးဆရာရတဲ့လူတွေကရနေကြပြီးတော့ခါကြတော့ vaccine ကိုဘလို့မှရှာမရတဲ့လူတွေကလည်းအများကြီးပဲဆိုတော့နိုင်ငံအနေနဲ့ national policy အနေနဲ့ပေးတာမဟုတ်တဲ့အခါကျတော့ဆရာငွေရှိတဲ့လူအဆက်အသွယ်ရှိတဲ့လူကသူတို့ဝယ်ပြီးတော့မှာပြီးတော့ထိုးတယ်ပေါ့လေအဲ့ဒီမှာလည်းခုနလိုပေါ့ coaching ပေါ့အဲ့ coaching တွေကကောဟိုဖြစ်လားမဖြစ်လားအဲ့ဒါလည်းကျွန်မလည်းမသိဘူးဆရာဟုတ်ကဲ့မသိရကျွန်တော်ဟိုပါ audience မှာဒီလိုပေါ့နော်ဟုတ်ကဲ့မိသားရပါမယ်ဆိုလို့ share လုပ်တာပါတချို့So that dose ကတော့ကျမတို့ဗမာပြည်အနေနဲ့တော့ဟိုမှာဖြစ်ဘူးပေါ့လေအဓိကကဒါပေမဲ့ first dose ကလည်းကျမတို့ antibody ရဲ့ response က very low ပေါ့အဲ့တော့ first dose ထိုးထားခြင်းက efficacy ကမရှိသလောက်ပဲဆိုတော့ခါကြတော့ideal situation ကတော့ they should get 2 doses you know နှစ် dose ရတင်တာပေါ့ that's the ideal situation ပေါ့ our wishful thinking ဒါပေမဲ့အားလုံးကဟိုဆရာကိုထင်လင်းပြောထားတယ်လို့ပဲလေသူ depends on the country depends on their resources and depends on their policy maker ပေါ့ကျေးဇူးပါမသိတာ great talk thank you ပါဆရာတို့အားလုံး organize လုပ်ပေးတဲ့ဆရာမိုးဟင်းကျော်တို့ကျမကိုပြောဖို့တိုက်တွန်းပေးတဲ့ဆရာကိုထိန်လင်းတို့ဆရာကျော်စိုးတို့အကုန်လုံးကျေးဇူးတင်ပါတယ်မခင်ငင်းကြောင်းလည်းအမကိုလည်းအများကြီးကျေးဇူးတင်ပါတယ် it is a quite productive ဟုတ်ကျမတို့ဒီဘက်ကလူတွေအတွက်လည်းအများကြီးကျိုးရှိပါတယ်မသိတာရောဆရာကိုထိန်လင်းရောကျော်စိုးတို့ရောကျေးဇူးအများကြီးတင်ပါတယ်ဟုတ်ဆရာတို့မှာကျေးဇူးအများကြီးတင်ပါတယ် thank you ပါအားလုံးမဟုတ်အထူးသဖြင့်ကျေးဇူးအများကြီးတင်ပါတယ်အမဟုတ်ကိစ္စမရှိပါဘူးဟိုပါလေဟိုအမဆရာအောင်စရာပိုင်ဆိုတာကျွန်တော်တခုတွေ့တယ်ကျွန်တော်အဲ့ဒီ तू မေးထားတဲ့ question ကလေ तू ကအဲ့60 vaccine efficacy ကလေ तू အဲ့ supplemental မှာသွားဖတ်ရင်ရတယ်တလားကျွန်တော်အဲ့ဒီ study protocol မှာ तू ကဘယ်လိုလူတွေဟိုအဲ့ဒီ recruit လုပ်တယ်ဆိုတာလေအဲ့ဒီ paper တခုဖတ်လို့ရှိရင် तू က supplemental ကိုဖတ်ရတယ် supplemental မှာ तू protocol ရှိတယ်အဲ့ protocol မှာရှင်မို့အဲ့ဆရာအောင်စရာပိုင်က तू ကအဲ့60 year old ကိုမတွေ့ဘူးဆိုတော့မတ်တီတာလည်းဖြေလိုက်ပါတယ်အဲ့60 year old ကတော့ပါမှာပဲမပါဘဲတော့မနေဘူးတကယ် तू တိတိကျကျ60 year old လို့တေချာ paper မှာ mention မလုပ်ပေမဲ့တော့ဒါတေချာပေါက်ပါတယ်ဒါတော့အကဲ तू တေချာသွားကြည့်ချင်လို့ရှင်တော့အဲ့ supplemental မှာသွားဖတ်လို့ရှင်တော့ तू age ကိုအဲ့ demographic ကို break down လုပ်တာတွေ့ပါလိမ့်မယ်လို့ဒါကြောင့်ဟုတ်ဒီလိုပဲသူကျော်ဆိုအဲ့ question လေးဟိုပြန်ပို့ပေးလိုက်ပါကျွန်တော်တို့တေချာဝါလို့ပြန်ဖြေပေးလိုက်မယ်အဲ့တော့တကယ်ကတော့60 years old က तू ကလူကြီးတွေကခုနလိုပေါ့နော် immunocompromised လို့ပဲသူကတခါကျရင် antibody response ကလူငယ်တွေတော့မကောင်းဘူးပေါ့နော်အဲ့တော့မကောင်းတဲ့ခါကျတော့ flu ဆိုလို့ရှိရင်ကျွန်တော်တို့က high dose vaccine သုံးတာတို့ပါလို့ရှိရလေအဲ့လူကြီးမှာအထူးဟာရ antibody response ဟာတန်တဲ့ဟိုဟာတွေတော့မကောင်းဘူးလို့ပဲဆိုလိုပဲလို့ယူဆပါတယ်မသုံးလို့မရဘူးမဟုတ်ပါဘူးထို့အဲ့တော့ဟုတ်ကဲ့ဟိုဆရာမသိတာတကယ်တော့လေအဲ့ဒီမေကွန်းလေးကကျမတို့အခုဒီမှာ Sinopharm ကိုထိုးပေးတဲ့အခါကျတော့ဒီရက်ွက်တွေထဲမှာ65အထက်တွေကိုဦးစားပေးတယ်ဆိုတဲ့အချိန်မှာဟိုမေကွန်းလေးတွေထွက်လာတာပါဗမာပြည်မှာလေဆိုတော့အမှဆရာအောင်ဆရာပိုင်တို့ကလည်းစာအရန်ဖတ်တဲ့သူတွေထဲမှာပါပါတယ်ကျမတို့ဒီဘက်အဖွဲ့တွေထဲမှာလေဆိုတော့ဆရာတို့လည်းတတ်နိုင်သမျှတွေရေးပေး share ပေးနေတာပေါ့ဟို WHO ကဒါကို against လောက်ထားတာမဟုတ်ပါဘူးသူစချင်း trial phase 3မှာဒါabove 60စီအများကြီးမပါလို့သူကcaution ယူရမယ်ဆိုတာမျိုးပဲရေးထားတာမျိုးပါဆရာအောင်ဆရာပိုင်းတစ်ခုခုများပြောချင်လားဆရာ unmute လုပ်လို့ရလားဆရာရပြီဗျာကျွန်တော်ဟိုကို host လုပ်ထားပါရဲ့ဆရာအောင်ဆရာဟုတ်ကဲ့ပါဆရာ unmute လုပ်ပြီးပြောလို့ရပါတယ်ဆရာဟုတ်ကဲ့ဟုတ်ကျေးဇူးပါဆရာ